Amén. Amen. Okay, sure. ကိုရောကိုကျေးဇူးတင်နေတင်ဆက်ပေးတဲ့အချိန်နိုင်အတွက်ချီးမွမ်းပါတယ်ဖာကိုရောရဲ့နှုတ်ကပတ်တော်ကိုအစီခံခွင့်ပေးတဲ့အတွက်လည်းကိုရောကိုကျေးဇူးတင်နေသမီးရဲ့အတွင်းတဲ့ကနေကိုရောဖရားတိဆောက်ပေးပါကျွေးမွေးတော်မူပါယေရှုဖရားနာမတော်မြတ်ကိုအမိပြု၍အစာပြုကြပါ၏အာမင်အာမင်ဒီနေ့မှာပေါ့နော်ကျွန်မတို့ဓာရိုက်ကျမ်းကိုအသက်ဖြည့်လေ့လာခြင်းအတွဲ၁ဖြစ်တဲ့အတွဲတရဝင်ငှချက်လေးကိုအတူတကွဆင်ခြင်စားသုံးသွားမှာဖြစ်တယ်။ခေါင်းစဉ်ကဗျာဒိတ်ကျမ်း၌ရှိသော၃ပါးတပါးဖျားဖြစ်တယ်။ဒီတမန်ကျမ်းစာတအုပ်လုံးဟာဆိုလို့ရှိရင်ဖျားသခင်ကိုဖွင့်ပြထားခြင်းဖြစ်တယ်။ဗျာဒိတ်ကျမ်းမှာဆိုလို့ရှိရင်ဖျားသခင်ကဘယ်သူဖြစ်တယ်လဲဆိုတဲ့အရာကိုအဆုံးစွန်ပြည့်စုံစွာဖွင့်ပြထားတာကိုမြင်တွေ့ရတာဖြစ်တယ်။ဖျားသခင်သည်၃ပါးတပါးဖျားဖြစ်တယ်လို့ပြောထားတယ်။ကျမတို့အားလုံးကဒီ၃ပါးတပါးဖျားဆိုတဲ့ဝေါ်ဟာရကိုယဉ်နီးကျွမ်းဝင်မှုရှိကြတာဖြစ်တယ်နော်။ကျမငယ်ငယ်ကလေးကလေနော်အရင်ကတော့ကျမတို့က၃ပါးတဆူဖျားလို့သိထားခဲ့လीเนาะခမဲတော်သားတော်တန်ရှင်တော်ဝိညာဉ်တော်၃ပါးတဆူဖျားဆိုပြီးကျမတို့သိထားခဲ့တာဖြစ်တယ်ဒီနောက်ပိုင်းမှာတော့ဖျားကကျမတို့ကို၃ပါးတလုံးတဝရဲဖြစ်တော်မူသောဖျားဆိုပြီးကျမတို့ကိုထပ်မံပြီးကြွေးမွေးတယ်အဲ့ဒီအတွက်လည်းဖျားသခင်ကိုယေရှုတင်တယ်ဒီဖျားသခင်ရဲ့ဖွင့်ပြခြင်းဟာတကယ်ပဲကြီးမားတဲ့အကြောင်းအရာဖြစ်တယ်တဲ့เนาะဒါပေမဲ့ယေရှုနှစ်တခြားမှာခရစ်ယာန်တွေအများစုကလေဒီ၃ပါးတပါးဖျားဆိုတဲ့ဝေါ်ဟာရနဲ့ပတ်သက်ပြီးတော့မှပေါ့သူရဲ့အတိတ်ပဲကိုပြည့်စုံစွာနားလည်ခြင်းမရှိကြဘူးတဲ့နော်ခမဲတော်သားတော်တန်ရှင်တော်ဝိညာဉ်တော်၃ပါးတပါးဖျားဆိုတဲ့အနေထားလောက်နဲ့ပဲအဲသိရှိထားတဲ့အရာကအဲ့ဒီလောက်နဲ့ပဲရပ်တန့်နေကြတာဖြစ်တယ်ပေါ့နော်ဒီဗျာဒိတ်ကျမ်းမှာဆိုလို့ရှိရင်တော့ကျမတို့ကို၃ပါးတပါးဖျားနဲ့ဆက်လင်းပြီးတော့မှပို့ပြီးနဲ့နဲတယ်ပို့ပြီးမြင့်မားတယ်ပို့ပြီးကျွယ်ဝတယ်ပို့ပြီးချုံမြိန်နဲ့အရာကိုတစုံတရာကိုကျမတို့မွေလျော်စားသုံးရမှာဖြစ်တယ်မြင်တွေ့ရမှာဖြစ်တယ်သုံးပါးတပါးဖျားနဲ့ဆက်ဆိုင်နဲ့နဲ့နေချင်းကိုဒီနေ့မှာကျမတို့မွေလျော်စားသုံးဖို့ဖြစ်ပါတယ်လို့ဗျာဒိတ်ကျမ်းမှာဆိုလို့ရှိရင်เนาะခရစ်တော်နဲ့ယေရှုရဲ့တတ်သေးခံချက်ဆိုင်ရာဖွင့်ပြခြင်းဒီအဆုံးစွန်ဖြစ်တယ်တဲ့เนาะဗျာဒိတ်ကျမ်းတစ်ခုလုံးဟာခရစ်တော်နဲ့ယေရှုရဲ့တတ်သေးခံချက်ကိုဖွင့်ပြထားတဲ့အဆုံးစွန်ထိဖွင့်ပြထားတဲ့ကျမ်းဖြစ်တယ်ဒီနေ့စားသုံးမဲ့ဝင်းငါချက်လေးမှာကတော့၃ပါးတပါးဖရားရဲ့ဖွင့်ပြခြင်းအဆုံးစွန်ဖြစ်ကြောင်းကိုကျမတို့မြင်တွေ့ဖို့ဖြစ်တယ်နားလည်ရမှာဖြစ်တယ်ဆိုတဲ့အရာလေးကိုအရင်ဦးဆုံးစီစဉ်ခြင်းနဲ့ဒီဝင်းငါချက်လေးဟာဆိုရင်ပေါ့နော်ဗျာဒိတ်ကျမ်းအခန်းကြီး၁အငယ်၄နဲ့၅မှာပါတဲ့ကျမ်းပိုက်လေးကိုအခြေပြုထားခြင်းဖြစ်တယ်အဲ့ဒီကျမ်းပိုက်လေးထဲကအနည်းငယ်ကိုဖတ်ရှုခြင်းနဲ့ဂျေဇူးတော်နဲ့ညီသက်ခြင်းသည်ပစ္စုပန်အတိတ်ကာလအစဉ်ရှိတော်မူ၍ကြွလာတော်မူမည်သူဖြစ်တော့ဖျားတခင်အထံတော်မှ၎င်းပလင်တော်ရှေ့၌ရှိသောဝိညာဉ်တော်ခုနှစ်ပါးအထံတော်မှ၎င်းတစ္ဆာဆောင်သောသက်တည်ခံဖြစ်တော်မူထသောတည်သောသူတို့တွင်သာဦးဖြစ်တော်မူထသောလောကီဘယံတို့ကိုအုပ်ဆိုးတော်မူသောယေရှုခရစ်အထံတော်မှ၎င်းသင်တို့၌တက်ရောက်ပါစေသောဆိုပြီးတော့မှဒီကျမ်းပိုက်လေးထဲမှာပြောဆိုထားတာတွေ့ရတယ်။ဒီရာက၃ပါးတပါးဖျားရဲ့ဖြစ်ခြင်းကိုကျွန်မတို့မြင်တွေ့ရတာဖြစ်တယ်။၃ပါးတပါးဖျားမှာဆိုလို့ရှိရင်ဘသူတွေပါလဲဆိုရင်တော့ခမဲတော်ပါတယ်။ခမဲတော်ဟာထာဝရခမဲတော်ဖျားသခင်ဖြစ်တယ်တဲ့เนาะခမဲတော်ကလေအတိတ်ကာလမှာလဲအစဉ်ရှိခဲ့တယ်ပြီးရင်ယနေ့ပစ္စုပန်ကာလမှာလဲတည်ရှိနေတဲ့ဘုရားဖြစ်တကယ်သူနောင်လာမဲ့အနာဂတ်မှာလဲကြွလာတော်မူအောင်မဲ့ဘုရားသခင်ဖြစ်တယ်ဆိုတဲ့အရာလေးကိုဖော်ပြထားတယ်နောက်တစ်ယောက်ကကြတော့ဝိညာဉ်တော်ဘုရားဖြစ်တယ်เนาะဒီဗျာဒိတ်ကျမ်းအထဲမှာဆိုလို့ရှိရင်ဝိညာဉ်တော်ဘုရားကိုဖျားသခင်ဤပလင်တော်ရှိတွင်ရှိသောဝိညာဉ်တော်ခုနှစ်ပါးဆိုပြီးတော့မှရေးသားထားတာကိုမြင်တွေ့ရတယ်ပေါ့နော်ဝိညာဉ်တော်ဖျားကိုဝိညာဉ်တော်ခုနှစ်ပါးအဖြစ်ကျမတို့မွေးလျော်စားသုံးရမှာဖြစ်တယ်နောက်ထပ်တဦးကကြတော့သားတော်ဖြစ်တယ်သားတော်ကကြတော့တဲ့ဖျားသခင်အတွက်ဆိုလို့ရှိရင်သစ္စာဆောင်သောတတ္တိခံဖြစ်တယ်အသင်းတော်အတွက်ဆိုလို့ရှိရင်သေသောသူတို့မှာသားဦးဖြစ်တယ်တဲ့လောကအတွက်ဆိုလို့ရှိရင်တဲ့လောကီရှင်ဘုရင်တို့ကိုအုပ်ဆိုးတော်မူတဲ့အရှင်ဖြစ်တယ်ဆိုပြီးသားတော်ရဲ့ဖြစ်ခြင်းကိုဒီမှာဖော်ပြထားတာတွေ့ရတယ်ပေါ့နော်ဒီရာက၃ပါးတပါးဖျားဖြစ်တယ်เนาะကျမတို့ကလေဒီ၃ပါးတပါးဖျားရဲ့နဲ့နေခြင်းကိုပေါ့နော်နှစ်ပေါင်းများစွာဖုံးအုပ်
ုတ်ချင်းခံထားရတယ်အမောင်ဖုံးချင်းခံထားရတယ်ကျမလူငယ်ဘဝတုန်းကဆိုရင်ပေါ့နော်ကျမတို့လူငယ်တွေအဲဒီနယ်တွေကိုသွားပြီးတော့မှလीနော်လူငယ်သင်္นานတွေလှုပ်တယ်အဲသွားပြီးတော့မှဧဝံဂေလိတွေလှုပ်တယ်အဲဒီသင်္นานတွေလှုပ်တဲ့အခါမှာကျမတို့ပါဝင်အစီခံဆက်ကပ်ခဲ့ကြတယ်အဲတော့ဆိုကျမမမေ့သေးတယ်ပေါ့နော်အဲဒီမြို့တစ်မြို့မှာကျမတို့ cell group လေးတွေခွဲပြီးတော့မှစီစဉ်ရတဲ့အခါမှာပေါ့နော်ပြန်ပြီးတော့မှတနေ့တာတင် जा ထားတဲ့နှုတ်ကပတ်တော်ကိုပြန်ပြီးတော့မှ sharing လုပ်ကြတဲ့အချိန်မှာပေါ့နော်ကျမနဲ့အတူတူကြတဲ့အခွဲထဲကယုံကြည်သူတွေကပေါ့နော်ကျမကိုမေးတယ်ပေါ့နော်သုံးပါးတပါးအဲ့တော့ကတော့သုံးပါးတစုပေါ့နော်သုံးပါးတစုဖခင်ကဘာလဲတဲ့နားမလည်ဘူးပေါ့သုံးပါးတစုခမဲတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဆိုတာတော့သိပေမဲ့အဲသူရဲ့အတိတ်ဘယ်ကဘလို့လဲဆိုတော့ကျမကိုပြောတဲ့အခါမှာကျမကိုယ်တိုင်ကလည်းလေနော်မရှင်းလင်းနိုင်ခဲ့ဘူးသူတို့ကိုရှင်းလင်းအောင်မပြောပြနိုင်ခဲ့ဘူးကျမအဲ့တော့ကဘာပဲသိလဲဆိုလို့ရှိရင်ပေါ့နော်ကျက်ဥတလုံးမှာနော်အထဲမှာအနစ်ပါတယ်ပြီးရင်အကာပါတယ်ပြီးရင်အခွန်ပါတယ်သုံးပါးတစ်ပါးဖះကလည်းအဲ့လိုပဲပေါ့နော်ကျက်ဥတလုံးလိုပဲသုံးမျိုးပေါင်းနဲ့တစုဖြစ်တဲ့ဖះဖြစ်တယ်ဆိုပြီးတော့မှကျမသူတို့ကိုအဲ့ဒီလောက်ပဲပြောပြနိုင်ခဲ့တယ်သုံးပါးတစ်ပါးဖះကဘယ်လိုဖះဖြစ်တယ်လဲဆိုတဲ့အရာကိုကျမမပြောပြနိုင်ခဲ့ဘူးပေါ့နော်အဲ့ဒီအရာလေးကိုကျမပြန်ပြီးတတိယမိတဲ့အခါမှာဒီဒီနှုတ်ကပတ်တော်ကိုလေးမွေလွန်စားသုံးရတဲ့အခါမှာအိုးကိုရော့ကိုအရင်ကျေးဇူးတင်နေเนาะကျမတို့ဒီအသက်ရဲ့လမ်းကြောင်းတဲ့ကိုရောက်လာတဲ့အခါမှာလေကျမတို့နှစ်ပေါင်းများစွာအမောင်ဖုံးခံထားရတဲ့အရာတွေကိုဖခင်ကဖွင့်ပြပေးတယ်အဲ့အတွက်လေဖခင်ကိုကျေးဇူးတင်နေကျမတို့ကဒီသုံးပါးတပါးဖခင်ရဲ့ဖြစ်ခြင်းသုံးပါးတပါးဖခင်ကလေဘယ်လိုအချိန်မှာဘယ်လိုနေရာမှာဘယ်လိုပုံစံနဲ့အလုံးလုံးတလဲဆိုတဲ့အရာကိုကျမတို့သိဖို့ဖြစ်တယ်ဗောနော်ဖခင်ရဲ့နဲ့နေခြင်းကိုကျမတို့ဖွင့်ပြခံရဖို့လိုတာဖြစ်တယ်ကျမတို့ရဲ့အမောင်ဖုံးခံထားရဲ့ဝိညာဉ်မျက်စိတွေဝိညာဉ်နားတွေဟာပေါ့နော်အလင်းဖွင့်ပြခံရဖို့အရန်လိုအပ်တယ်ယုံကြည်သူများစွာမှာအများကြီးလိုအပ်နေသေးတယ်ဆိုတဲ့အရာလေးကိုပေါ့နော်ကျမဆင်ခြင်မိတာဖြစ်တယ်ဒီဖရာရဲ့နဲ့နေချင်းသုံးပါးတပါးဖရာရဲ့နဲ့နေချင်းကိုကျမတို့အလင်းဖွင့်ပြခံရဖို့ဆိုလို့ရှိရင်လည်းလေကျမတို့ရဲ့စိတ်နှလုံးဟာအမြဲတမ်းကျမတို့ဒီပလာခြင်းထားဖို့ဖြစ်တယ်ပေါ့နော်ကျမတို့ရဲ့စိတ်နှလုံးတကားကိုဖွင့်ထားဖို့ဖြစ်တယ်ဖရာကိုရောဟာဘယ်လိုဖရာမျိုးဖြစ်တယ်လဲဆိုတာကိုကျမတို့သမီးတို့ကိုသားတို့ကိုဖွင့်ပြတော်မူပါကိုရောကိုတွေ့ကြုံခံစားချင်နေဆိုတော့စိတ်နှလုံးနဲ့ပေါ့နော်ကျမတို့ကအမြဲတမ်းဖွင့်ထားဖို့လိုတယ်အဲ့ဒီခါမှာသုံးပါးတစ်ပါးဖះဟာသူ့ရဲ့ဖြစ်ခြင်းဟာဘယ်လိုလဲသူဟာကျမတို့ထံမှာဘယ်လိုကျေးဇူးပြုပေးနေတယ်လဲဘာလုပ်ပေးနေတယ်လဲဆိုတဲ့အရာကိုတစ်ဆင့်ပြီးတစ်ဆင့်ဖွင့်ပြလာတာဖြစ်တယ်ဆိုတဲ့အရာလေးကိုပေါ့နော်ကျမကိုယ်တိုင်လက်တွေ့ကြုံခံစားခဲ့ရတဲ့အရာဖြစ်တယ်လို့ဒီသုံးပါးတစ်ပါးဖះဟာဆိုလို့ရှိရင်နဲ့နော်သုံးပါးတပါးဖျားထံမှကျေးဇူးတော်နဲ့ညီသက်ချင်းသည်အသင်းတော်များအထက်ကိုထဲ့သွင်းပေးဝေခြင်းခံရသည်တဲ့။အိုခေရှုကိုရောကိုကျေးဇူးတင်တယ်နော်။ကျမတို့အသင်းတော်ဆိုတဲ့ကျမတို့အယောက်ချင်းစီတိုင်းရဲ့အထက်မှာကိုရောဟာလေသူ့ထံမှကျေးဇူးတော်နဲ့ညီသက်ချင်းကိုတဲ့ထဲ့သွင်းပေးဝေနေတာဖြစ်တယ်တဲ့။ကိုရောကိုကျေးဇူးတင်တယ်။ဒီဝေငှချက်၄မှာဆိုလို့ရှိရင်ကျမတို့ကအဓိကခေါင်းစဉ်ကြီး၄ခုကိုမြင်တွေ့ရတာဖြစ်တယ်။နံပါတ်၁ခေါင်းစဉ်ကြီးကကြတော့အနန္တတကူနဲ့ပြည့်စုံတော်တော့ဖရာသခင်ဆိုတဲ့ခေါင်းစဉ်ကြီးဖြစ်တယ်။နံပါတ်1ခေါင်းစဉ်ကြီးကကြတော့ခမဲတော်ဆိုတဲ့ခေါင်းစဉ်ဖြစ်တယ်။နံပါတ်3ကကြတော့ထိုဝိညာဉ်တော်ဆိုတဲ့ခေါင်းစဉ်ဖြစ်တယ်။နံပါတ်4ကကြတော့သားတော်ဆိုတဲ့ခေါင်းစဉ်ကြီးဖြစ်တယ်ပေါ့နော်။ဒီခေါင်းစဉ်ကြီး၄ခုအောက်မှာမှာခေါင်းစဉ်ငယ်လေးတွေကိုကျမတို့အများကြီးခွဲခြားထားတာကိုတွေ့ရတယ်။အဲ့ထဲမှာခေါင်းစဉ်ငယ်တစ်ခုချင်းစီတစ်ခုချင်းစီတိုင်းကိုကျမအနေငယ်စီစီစဉ်သွားမှာဖြစ်ပါတယ်လို့ဒီနံပါတ်1အနန္တတကူနဲ့ပြည့်စုံတော်မူသောဘုရားသခင်ဆိုတဲ့ခေါင်းစဉ်အောက်မှာပေါ့နော်ဒီပြာဒိတ်ကျမ်းမှာဆိုလို့ရှိရင်တဲ့ဘုရားသခင်ကအနန္တတကူနဲ့ပြည့်စုံတဲ့ဘုရားသခင်ဖြစ်တယ်ဆိုပြီးကျမတို့ကိုပြောပြထားတယ်ဘုရားသခင်ဆိုတဲ့စကားလုံးဟာပေါ့ဟေဘရဲဘာသာစကားမှာဆိုလို့ရှိရင်အဲ့ဒီဘုရားသခင်ဆိုတဲ့အမည်နာမကတကိုးနှင့်ပြည့်စုံသောအရှင်လို့အဓိပ္ပာယ်ရတာဖြစ်တယ်နော်ဒီပြာဒိတ်ကျမ်းထဲမှာဆိုလို့ရှိရင်နဲ့ဘုရားသခင်ကတကိုးနဲ့ပြည့်စုံခြင်းနာမဟုတ်ပဲနဲ့အနန္တတကိုးနဲ့ပြည့်စုံခြင်းဖြစ်တယ်တဲ့အနန္တဆိုတဲ့စကားလုံးတိုးလာတာဖြစ်တယ်ပေါ့နော်အဲ့ဒီအနန္တဆိုတဲ့စကားလုံးလေးကလေတိုင်းတာလို့မရဘူးလုံးဝအဆုံးမရှိဘူးအစမရှိအဆုံးမရှိတော့နော်ကြီးမားကျယ်ပြန့်ခြင်းကိုဆိုလိုချင်တာဖြစ်တယ်ဖခင်ဟာတကယ်ပဲသူ့ရဲ့တကူတော့ဟာနော်ကြီးမားကျယ်ပြန့်နေကျမတို့ရဲ့အတွေးနဲ့လည်းတိုင်းတာလို့မရဘူးအသိဉာဏ်နဲ့လည်းတိုင်းတာလို့မရဘူးဘာနဲ့မှတိုင်းတာလို့မရတော့အဆုံးမရှိတော့အနန္တတကူနဲ့ပြည့်စုံတဲ့ဖခင်ဖြစ်တယ်ဆိုတဲ့အရာလေးကိုလေနော်
ော့ဒီနေရာမှာသူကရှင်းပြထားတာဖြစ်တယ်ကိုရောဖះဟာတဲ့နီလန်တိုင်းပုံမှန်တဏ္ဍန်တိုင်းအရာအားလုံးတိုင်းမှာတကူနဲ့ပြည့်စုံတာဖြစ်တယ်ဟုတ်ကဲ့ရှုဒါကတော့အနန္တတကူနဲ့ပြည့်စုံတော်မူသောဖះသခင်ဆိုတဲ့စကလုံးလေးကိုပေါ့နော်ရှင်းပြထားတဲ့အရာလေးဖြစ်တယ်အဲ့ဒီအောက်မှာမှာခေါင်းစဉ်ငယ်လေးကသခင်ဖះဆိုတဲ့ခေါင်းစဉ်ငယ်လေးကိုဆက်သွားမယ်ဆိုလို့ရှိရင်เนาะဒီမှာသခင်ဖះလို့ပြောထားတယ်ပေါ့နော်ဖះသခင်မဟုတ်ဘူးသခင်ဖះဆိုတဲ့စကလုံးလေးကိုမြင်တွေ့ရတာဖြစ်တယ်เนาะအနန္တတကူနဲ့ပြည့်စုံတဲ့အရှင်ကတဲ့သခင်ဖះဖြစ်တယ်တဲ့သခင်ဖះဆိုတဲ့အဲဖြစ်ချင်းဟာဖះကလေစัจ java ရာကိုပိုင်ဆိုင်တဲ့အရှင်ဖြစ်တယ်ဆိုတာကိုပြောထားတာဖြစ်တယ်ဒီစัจ java ရာကြီးတစ်ခုလုံးကိုပိုင်ဆိုင်သောဖះစัจ java ရာကြီးတစ်ခုလုံးကိုအုပ်စိုးသောเนาะအခွင့်အာဏာရှိတဲ့အရှင်သခင်ဖြစ်တယ်ဆိုတဲ့အရာလေးကိုကြွေမွေးထားတာဖြစ်တယ်เนาะပြီးလို့ရှိရင်เนาะကျမတို့ကတဲ့ဒါမှမဟုတ်တခြားသူတွေပြောဆိုတဲ့အရာမှာတဲ့ကျမတို့လူသားတွေเนาะပြောဆိုလိုက်တဲ့အရာကတဲ့နိုင်ရင်เนาะအဲ့ဒီလိုတဘူးရောက်တယ်နေကျမတို့ပြောတဲ့စကားဟာအရာရောက်ချင်မှရောက်မယ်ပေါ့နော်ကိုရောကပြောတဲ့အရာဆိုကိုရောကဟုတ်တယ်လို့ပြောလို့ရှိရင်ဟုတ်မှန်ပြီးတော့ကိုရောကမဟုတ်ဘူးလို့ပြောတဲ့အခါမှာမဟုတ်ဘူးဆိုတဲ့အရာပေါ့နော်โอเคရှင်အာမင် sorry ပါမိုက်လေးတွေပွင့်နေလို့ပြန်ပိတ်ပေးတာပါလို့ကျေးဇူးပြုရင်မိုက်လေးတွေပိတ်ထားပေးပါနော်ဒီမှာဆိုလို့ရှိရင်เนาะဖျားသခင်ကသခင်ဖျားလည်းဖြစ်တယ်သူကပိုင်ရှင်လည်းဖြစ်တယ်တဲ့အခွင့်အာဏာရှိတဲ့အရှင်လည်းဖြစ်တယ်တဲ့เนาะကိုရောကလေနောက်ထပ်ကောင်းကင်တမန်တွေရဲ့လူသားဖြစ်ခြင်းအားလုံးရဲ့သခင်လည်းဖြစ်တယ်ဆိုတဲ့အရာကိုပြောထားတာဖြစ်တယ်ကျမတို့ကကောတဲ့ဘသူကျမတို့ကောဘသူပိုင်ဆိုင်နေတယ်လဲဆိုလို့ရှိရင်ကျမတို့ကိုပိုင်ဆိုင်တဲ့သခင်တဦးဖြစ်ရှိတယ်တဲ့အဲ့ဒီသခင်ကဘသူလဲဆိုလို့ရှိရင်ဖျားသခင်ပဲဖြစ်တယ်တဲ့ကျမတို့ကလေလူကကြဆင်းသွားတဲ့အခါမှာစာတန်ရဲ့လက်အောက်ကိုပေါ့နော်။ယာယီကျမတို့ကစာတန်ရဲ့လက်အောက်ကိုရောက်သွားခဲ့ပေမဲ့တကယ်တမ်းကျမတို့ရဲ့ပိုင်ရှင်ရင်းကဘသူလဲဆိုလို့ရှိရင်ဖျားသခင်ဖြစ်တာဖြစ်တယ်။ဒါကြောင့်မို့လို့ဖျားကလေနော်ကြဆင်းသွားတဲ့လူကိုပြန်ပြီးတော့ရယူတာဖြစ်တယ်။ပြန်ပြီးရွေးနှုတ်တာဖြစ်တယ်။ပိုင်ရှင်ရင်းဖြစ်တဲ့သူ့ရဲ့လက်ထဲကိုရအောင်ကိုတော်ကပြန်လဲရယူနေတာဖြစ်တယ်ဆိုတဲ့အရာဒီနေ့မှာလေကျမတို့အယောက်ချင်းစီတိုင်းကကိုတော်ရဲ့ပြန်လဲရယူခြင်းကိုခံထားရတဲ့သူတွေဖြစ်တဲ့အတွက်ကိုတော်ကကျမတို့ကိုပိုင်ဆိုင်တဲ့သခင်ဖြစ်တယ်ဆိုတဲ့အရာလေးအတွက်လည်းယေရှုတော်ချီးမွမ်းပါတယ်လို့ဆက်လက်ပြီးတော့အာလဖာနဲ့အောမီဂါဆိုတဲ့ခေါင်းစဉ်လေးကိုဆက်ကြည့်မယ်ဆိုလို့ရှိရင်เนาะအာလဖာနဲ့အောမီဂါဆိုတာတဲ့เนาะအစလည်းဖြစ်တယ်တဲ့အဆုံးလည်းဖြစ်တယ်တဲ့ဘာရဲ့အစလဲဆိုလို့ရှိရင်တဲ့เนาะဖခင်သခင်ကမူလအစအတွက်အစဖြစ်တယ်သူ့ရဲ့စီမံကိန်းဖခင်ရဲ့ရည်ရွယ်ချက်ဖခင်ရဲ့အကြံစီတော်အတွက်ဆိုလို့ရှိရင်မူလအစဟာဖခင်သခင်ဖြစ်ပြီးတော့အဲ့ဒီထာဝရအကြံစီတော်ပြီးမြောက်ပြည့်စုံဖို့ဆိုလို့ရှိရင်လေတဲ့အဆုံးကကိုတော်ဖခင်ကိုတော်တိုင်းပဲဖြစ်တယ်ဆိုတဲ့အရာလေးကိုကျမတို့နားလည်ရတယ်ကိုတော်ကအရာခတ်သိမ်းကိုအစပြုခဲ့တဲ့သူဖြစ်တယ်လို့အဆုံးသက်ပြီးမြောက်ပြည့်စုံစီမှာကလည်းကိုတော်ဖရားပဲဖြစ်တယ်ဆိုတဲ့အရာလေးကိုနားလည်ရတာဖြစ်တယ်။ဒါဆိုရင်ဖရားသခင်ကနော်အစလည်းဖြစ်တယ်အဆုံးလည်းဖြစ်တယ်။ကျမတို့တို့စံစာထဲမှာထပ်ပြီးတော့ကြားထားရရှိတယ်ဖះကအစလည်းမရှိဘူးအဆုံးလည်းမရှိဘူးဆိုတာအဲ့ဒီဟာကြတော့ကောဘာလဲဆိုလို့ရှိရင်เนาะအဲ့ဒီအရာအစမရှိဘူးအဆုံးမရှိဘူးဆိုတဲ့အရာကကြတော့ဖះရဲ့ဖြစ်ခြင်းတဘာဝဖြစ်တယ်ဖះဟာဘယ်ကစပြီးဖြစ်လာတာလဲဘယ်ချိန်ကျရင်ဆုံးမှာလဲဆိုတဲ့အစမရှိအဆုံးမရှိပါဘူးဖះကလीเนาะသူ့ရဲ့ဖြစ်ခြင်းဟာတော့အစမရှိအဆုံးမရှိတော့ဖះဖြစ်တယ်သို့ပေမဲ့အစနဲ့အဆုံးဖြစ်တဲ့အာလဖာနဲ့အိုမီဂါဆိုတဲ့အရာကကြတော့ဖះသခင်ကသူ့ရဲ့ထာဝရအကြံစီတော်အတွက်အစဖြစ်တကယ်သို့အဆုံးဟာလည်းသူကိုယ်တော်တိုင်းပဲဖြစ်တယ်ဆိုတဲ့အရာလေးကိုကြွေမွေးထားတာဖြစ်တယ်။ပြီးရင်တော့ဖခင်ကတဲ့ပစ္စုပန်အတိတ်ကာလအစဉ်ရှိတော်မူ၍ကြွလာတော်မူပြီးအရှင်လည်းဖြစ်တယ်တဲ့နော်။ဒီဗျာဒိတ်ထဲမှာဆိုလို့ရှိရင်ကျမတို့ကယေဟောဝါဆိုတဲ့စကားလုံးလေးကိုလည်းတွေ့ရမှာဖြစ်တယ်နော်။ယေဟောဝါဆိုတဲ့အမည်နာမရဲ့အတိတ်ပဲကဘာလဲဆိုလို့ရှိရင်ငါဖြစ်တည်အတိုင်းငါဖြစ်တယ်ဆိုပြီးတော့အတိတ်ပဲရှိတာဖြစ်တယ်เนาะဖခင်ကထာဝရကာလမှာထာဝရတိုင်အောင်တည်ရှိတဲ့အရှင်ဖြစ်တယ်တဲ့เนาะကိုရောကလေသူတည်ရှိနေခြင်းငါဖြစ်တဲ့အတိုင်းငါဖြစ်တယ်ဆိုတဲ့ဇာတ်ကဘာကိုဆိုလိုတာလဲဆိုလို့ရှိရင်တဲ့ကိုရောကလေအသက်အလင်းနဲ့အခြားအပေါင်းလက္ခဏာဆိုင်တဲ့အရာအားလုံးလည်းဖြစ်တယ်တဲ့ကျမတို့အသက်ကိုလိုအပ်နေတဲ့အချိန်ဆိုရင်ကိုရောကအသက်ဖြစ်သွားတယ်ကျမတို့အလင်းကိုလိုအပ်တဲ့အချိန်
ိန်မှာကိုရောကိုယ်တိုင်ကအလင်းဖြစ်တယ်နော်ကျမတို့ကျမ်းမာခြင်းကိုလိုနေသလားကိုရောဒီကျမ်းမာခြင်းဖြစ်သွားတယ်ကျမတို့ဒီတန့်ရှင်းခြင်းကိုလိုနေသလားကိုရောဒီတန့်ရှင်းခြင်းဖြစ်တယ်ကျမတို့ဝမ်းမြောက်ခြင်းလိုအပ်သလားကိုရောဒီကျမတို့ရဲ့ဝမ်းမြောက်ခြင်းဖြစ်တယ်ဆိုတဲ့အရာနော်ဖခင်သခင်ကသူဖြစ်သည့်အတိုင်းသူဖြစ်တယ်ဆိုတဲ့အရာလေးကိုဒီမှာကြွေးမွေးထားတာဖြစ်တယ်နော်ဒါကြောင့်မလို့တဲ့ကျမတို့ကလေ၃ပါးတစ်ပါးဖခင်ရဲ့ဖြစ်ခြင်းကအရင်မဲကျဲ့ပြက်နဲ့အရင်မဲနဲ့နဲတယ်နော်ပြီးရင်သူ့ရဲ့လှုပ်ဆောင်ချက်တွေကလည်းလေနော်တကယ်ပဲနော်တကယ်ပဲနဲ့နဲတဲ့အရာဖြစ်တယ်ဆိုတာကိုကျမတို့နားလည်ဖို့ဖြစ်တယ်ဒီထဲမှာဆိုဘာပြောထားလဲဆိုကျမတို့အဖိုးတဲ့ကျွန်ုပ်တို့အဖိုး၃ပါးတစ်ပါးဖျားကိုအပြည့်အဝနားလည်ရင်မဖြစ်နိုင်ပါတဲ့အเจ้าမှာဖျားဆိုင်ရာ၃ပါးတစ်ပါးဖြစ်ခြင်းသည်ကျွန်ုပ်တို့ဤဉာဏ်ရည်ထက်များစွာသာလွန်သောကြောင့်ဖြစ်သည်တဲ့နော်ဖျားရဲ့အဲကြီးမားကျယ်ပြန့်ခြင်းဟာကျမတို့ရဲ့ဉာဏ်နဲ့စဉ်းစားနိုင်တာထက်ပိုပြီးတော့မှသာလွန်တဲ့အရာဖြစ်တဲ့အတွက်ကြောင့်မလို့တဲ့နော်ဒီ၃ပါးတစ်ပါးဖျားနဲ့ပတ်သက်ပြီးတော့ကျမတို့စူးစမ်းတဲ့အရာတွေလိလာတဲ့အရာတွေခွဲချမ်းစိတ်ဖြာတဲ့အရာတွေဒီအရာတွေဟာကျမတို့ရဲ့ဉာဏ်နဲ့သွားပြီးတော့မှမတိုင်းတာပါနဲ့တဲ့နော်ဉာဏ်ရည်ဉာဏ်စွမ်းကိုလွန်ကဲစွာလေ့ကျင့်ခြင်းမပြုပါနဲ့တဲ့နော်ကျမတို့ကအတိဉာဏ်ထဲမှာပဲလိလာတဲ့ခွဲချမ်းစိတ်ဖြာမဲ့စူးစမ်းမယ်ဆိုလို့ရှိရင်ဘာပဲဖြစ်လာမလဲဆိုလို့ရှိရင်အတိဉာဏ်မဲ့ကြီးလာပြီးတော့မှတကယ်စစ်မှန်တဲ့အသက်ဟာကျမတို့ထဲမှာရှင်တန်ခြင်းမရှိလာနိုင်မှုဖြစ်တယ်။ဒါကြောင့်မလို့ကျမတို့ကအဲ့ဒီ၃ပါးတပါးဖျားဖြစ်တဲ့ခမဲတော်၊တားတော်နဲ့ဝိညာဉ်တော်၃ပါးစလုံးကိုကျမတို့ကဘာပဲလုပ်ရမလဲဆိုရင်နော်သွားပြီးတော့လွန်ကဲသူ့ကိုတိဖို့ဉာဏ်ရည်ဉာဏ်စွမ်းနဲ့ကျမတို့စူးစမ်းလေ့လာဖို့မဟုတ်ဘဲနဲ့တဲ့နော်၃ပါးတပါးဖျားကိုတိရှိဖို့အတွက်တွေ့ကြုံခံစားဖို့ပဲလိုတယ်။ကျမတို့တွေ့ကြုံခံစားဖို့ဆိုလို့ရှိရင်မလုပ်ရမလဲဆိုရင်ကျမတို့ရဲ့ဝိညာဉ်ကိုလေ့ကျင့်ရမှာဖြစ်တယ်။အိုးသခင်ယေရှုကျမတို့ရဲ့ဝိညာဉ်ဟာအချိန်တိုင်းမှာကိုရောထံကိုလှည့်ပြန်ပြီးတော့မှကိုရောရဲ့ဖွင့်ပြခြင်းကိုရောနားလည်စေလိုတဲ့အရာကိုရောကြွေးမွေးတည်ဆောက်တဲ့အရာကိုပဲကျမတို့ဟာအချိန်တိုင်းမှာကျမတို့မျှော်လင့်ဖို့ဖြစ်တယ်။ဆာငတ်တောင့်တဖို့ဖြစ်တယ်ဆိုတဲ့အရာလေးကိုလည်းဒီနေရာမှာကြွေးမွေးထားတာဖြစ်တယ်။ဘုံပေါ်ပါအောင်ငါပြောဒီဘုံတော့အမေတစ်ခါကောင်းစဉ်ကြီးတစ်ခုကခမဲတော်ဖြစ်တယ်နော်ခမဲတော်ကတော့သူကခမဲတော်ဆိုတာတဲ့အရာခက်သိမ်းရဲ့အရင်းမြစ်ဖြစ်တယ်ဆိုတာကိုလေပြောထားတာဖြစ်တယ်နော်ခမဲတော်ကသခင်ဖျားလည်းဖြစ်တယ်နော်ခုနကအရှိမပြောသွားပြီးပြီပစ္စုပန်အတိတ်ကာလနော်နောက်အနာဂတ်မှာလည်းကြွလာတော်မူမဲ့အရှင်ဖြစ်တယ်ဆိုတော့ခမဲတော်ရဲ့ဖြစ်ခြင်းဟာအရင်းမြစ်ဖြစ်တယ်ဆိုတဲ့အရာလေးကိုသူကရှင်းပြထားတာဖြစ်တယ်နောက်တစ်ခါကောင်းစဉ်ကြီးတစ်ခုကကြတော့ထိုဝိညာဉ်တော်တဲ့နော်ထိုဝိညာဉ်တော်ဆိုတဲ့ခေါင်းစဉ်အောက်မှာကျွန်တော်တို့ကကြည့်မယ်ဆိုလို့ရှိရင်နော်ဒီပြာဒိတ်ကျမ်းမှာဆိုလို့ရှိရင်၃ပါးတပါးဖရာရဲ့အစီအစဉ်ကတဲ့မတ်သဲမှာတွေ့ရတဲ့အစီအစဉ်နဲ့ခြားနာတယ်တဲ့ကျမတို့မတ်သဲကျမ်းကိုတွားကြည့်မယ်ဆိုလို့ရှိရင်မတ်သဲကျမ်းအခန်းကြီး28အငယ်19မှာဆိုရင်အဲဒီ၃ပါးတပါးဖရာကိုသူကရေးထားတဲ့အစီအစဉ်လေးကဘယ်လိုလဲဆိုရင်ခမဲတော်သားတော်နဲ့တန်ရှင်တော်ဝိညာဉ်တော်ဆိုပြီးသူကရေးထားတာဖြစ်တယ်ပေါ့နော်ဒါပေမဲ့ပြာဒိတ်တဲ့၄နဲ့၅မှာရောက်လာတဲ့အခါမှာတဲ့အဲ့ဒီခမဲတော်သားတော်တန်ရှင်တော်ဝိညာဉ်တော်လို့မရေးတော့ဘဲနဲ့အစီအစဉ်ပြောင်းသွားတယ်ဆိုတာကိုတွေ့ရတယ်။ဘုရားသခင်ဤဝိညာဉ်တော်ခုနှစ်ပါးဆိုပြီးတော့မှနော်အဲနောက်ဆုံးတတိယနေရာမှာခုနကတန်ရှင်တော်ဝိညာဉ်တော်ဆိုတဲ့တတိယနေရာမှာရှိရမယ့်အစားဒုတိယနေရာကိုရောက်လာတယ်တဲ့နော်။ဘာကြောင့်မလို့ဒုတိယနေရာကိုရောက်လာလဲဆိုရင်သူကခမဲတော်နဲ့ဒီဝိညာဉ်တော်ခုနှစ်ပါးကိုပေါ့နော်အရှိကိုပို့လိုက်တာဖြစ်တယ်။ဘာကြောင့်အဲ့လိုမျိုးရေးလိုက်တာလဲဆိုရင်ဒါအเจ้าမဲ့တသက်မဟုတ်ဘူးနော်။ဘာကြောင့်လဲဆိုလို့ရှိရင်ねဖယားသခင်ရဲ့ဝိညာဉ်တော်ဟာအရှိန်အဟုန်ခုနှစ်ဆတိုးမြင့်လှုပ်ဆောင်ခြင်းဟာတဲ့အရန်အရေးကြီးတာဖြစ်တယ်ဆိုတဲ့အရာကိုဖော်ပြချင်တာဖြစ်တယ်။ဒါကြောင့်မလို့ကျမတို့ကလေဒီဗျာဒိတ်ထဲမှာဆိုလို့ရှိရင်ပေါ့နော်ဗျာဒိတ်နှစ်ထဲမှာလည်းပါတယ်၃ထဲမှာလည်းပါတယ်14နဲ့22ထဲမှာလည်းကျမတို့ဖတ်ကြည့်မယ်ဆိုလို့ရှိရင်ဝိညာဉ်တော်ရဲ့စကားပြောခြင်းကိုထပ်ခါထပ်ခါအလေးထားပြီးဖော်ပြထားတာကိုတွေ့ရတယ်။အဲ့ဒါဘာကြောင့်လဲဆိုလို့ရှိရင်ဝိညာဉ်တော်ရဲ့လှုပ်ဆောင်ချက်ကအရန်အရေးကြီးနေတဲ့အချိန်ဖြစ်တယ်ဆိုတာကိုကျမတို့နားလည်ဖို့ဖြစ်တယ်။ဩဝါဒစာရီမှာဆိုလို့ရှိရင်နဲ့ခမဲတော်နဲ့သားတော်ကိုသူကအလေးပေးပြီးတော့မှဖွင့်ပြတယ်။ဒါပေမဲ့တဲ့နော်ဒီခမဲတော်နဲ့သားတော်ကိုဖော်ပြပြီးတော့သူတို့ထံကဂျေဇုတော်နဲ့တဲ့ချင်းကိုတဲ့ဒီကျမတို့ယုံကြည်သူတွေအပေါ်ကိုပေးအပ်ထားတယ်ဆိုပြီးပေါ်ပြထားပြင်မယ်ဒီဗျာဒိတ်ကိုရောက်လာတဲ့အခါမှာတဲ့ဝိညာဉ်တော်ကပါဝင်လာတယ်အဲ့ဒီဝိညာဉ်တော်ဟာဂျေဇူးတော်နဲ့ညီသက်ချင်းကိုထိုဝိညာဉ်တော်မှလည်းအသင်းတော်များသို့ပေးအပ်တော်မူသည်လို့ပြောထားတယ်ဒီကကဘာလဲဆိုရင်ဖခင်သခင်ရဲ့ဖခင်သခင်ရဲ့လှုပ်ရှားလှုပ်ဆောင်မှုအတွက်ပေါ့နော်ဝိညာဉ်တော်ဟာအရေးတကြီးလိုအပ်တယ်ဆိုတာပေါ်ပြအချင်းဖြစ်တယ်။ဘာလို့လဲဆိုရင်ဒီကာလကနော်ကျမတို့နောက်ဆုံးသောကာလလည်းဖြစ်တယ်။နောက်ဝိညာဉ်တော်ခေတ်လည်းဖြစ်တယ်နော်။ကျမတို့ဒီအသင်းတော်ကအသင်းတော်တွေဟာလည်းနော်ဒီမြင်ရတဲ့အသင်းတော်တွေဟာလည်းကြာစင်ချင်းတဲ့ကိုရောက်လာတဲ့အခါမှာ
အဲ့ဒီယုံရင်ကြဆင်းခြင်းကိုတိုက်ဖြတ်ဖို့အတွက်ဘာလုပ်ဖို့လိုလာပြီလဲဆိုရင်ဝိညာဉ်တော်ကနော်အရှိန်အဟုန်ခုနှစ်ဆမြင့်တင်ပြီးအလုံးလုံးဖို့လိုအပ်လာပြီဆိုတဲ့အရာလေးကိုပေါ့နော်ဒီမှာဖော်ပြထားတာဖြစ်တယ်ဒီဝိညာဉ်တော်ခုနှစ်ပါးနဲ့ပတ်သက်ပြီးတော့မှဆက်ပြီးတော့မှကြည့်မယ်ဆိုလို့ရှိရင်နော်ဒီကာလဟာဝိညာဉ်တော်ခေတ်ဖြစ်သွားပြီတဲ့နော်ဒါကြောင့်မလို့ဖခင်ကလည်းဝိညာဉ်တော်ကိုလည်းအရှိန်အဟုန်မြင့်တင်ထားလိုက်ပြီဖြစ်တယ်တဲ့နော်ဝိညာဉ်တော်ခုနှစ်ပါးလို့ပြောတဲ့အခါမှာလေဒီခုနှစ်ဆိုတာကတီးခြားတစ်ခုချင်းစီရှိတဲ့ဝိညာဉ်ခုနှစ်ပါးတပါးတပါးစီလို့ပြောထားတာမဟုတ်ဘဲနဲ့သူကဝိညာဉ်တော်တပါးတည်းပဲဖြစ်တယ်အဲ့ဒီတပါးတည်းကနေပြီးတော့အရှိန်အဟုန်ခုနှစ်ဆမြင့်တင်ထားတဲ့ဝိညာဉ်တော်ဖြစ်တယ်ဆိုတာကိုဆိုလိုခြင်းဖြစ်တယ်ကိင္ကနနမခုနှစ်ကဆိုလို့ရှိရင်เนาะဖျားသခင်ရဲ့ဒီခေတ်ကာလပိုင်းဆိုင်ရာလှုပ်ရှားမှုမှာပြည့်စုံခြင်းနံပါတ်ဖြစ်တယ်တဲ့เนาะဒီဖျားသခင်ရဲ့လှုပ်ရှားလှုပ်ဆောင်မှုတွေထဲမှာပေါ့เนาะကျမတို့နံပါတ်ခုနှစ်တွေကိုမြင်တွေ့ရမှာဖြစ်တယ်အသင်းတော်မှာလည်းတဲ့နံပါတ်ခုနှစ်ရှိတာဖြစ်တယ်တဲ့เนาะဗျာဒိတ်ကျမ်းထဲမှာဆိုလို့ရှိရင်တစိ့ခုနှစ်ချက်เนาะတပိုးခုနှစ်လုံးဖလားခုနှစ်လုံးเนาะဝိညာဉ်တော်ခုနှစ်ပါးเนาะတိုးတငယ်ရဲ့မျက်စိခုနှစ်လုံးเนาะဒီຢာတွေခုနှစ်ဆိုတဲ့ဂဏန်းတွေကိုကျွန်မတို့မြင်တွေ့ရမှာဖြစ်တယ်အဲ့ဒီခုနှစ်ဆိုတဲ့ဂဏန်းကကြတော့ဖျားရဲ့လှုပ်ရှားလှုပ်ဆောင်မှုမှာပြည့်စုံခြင်းနံပါတ်ဖြစ်တာဖြစ်တယ်တဲ့ကိန်းဂဏန်း12ကကြတော့တဲ့ဖျားသခင်ရဲ့ထာဝရစီမံခန့်ခွဲခြင်း၌ပြည့်စုံခြင်းနံပါတ်ဖြစ်တယ်တဲ့ကိန်းဂဏန်းနံပါတ်12ကိုကျမတို့ကဒီယေရုရှလင်မြို့တည်နဲ့ပတ်သက်ပြီးတော့ကျမတို့အများကြီးစားသုံးရလေเนาะတကား12ပေါက်ရှိတယ်เนาะပြီးလို့ရှိရင်ဒီစနစ်ကို12စပွားထားတဲ့အရာတွေကိန်းဂဏန်းနေလေเนาะဒီစနစ်ကကြတော့တဲ့ဘုရားသခင်ရဲ့ထာဝရစီမံဂိမ်းရဲ့ပြည့်စုံခြင်းနံပါတ်ဖြစ်တယ်ဆိုတာလေးကိုလည်းဒီမှာရှင်းပြထားတာကိုတွေ့ရှိရတာဖြစ်တယ်ဒါကြောင့်မလို့เนาะဒီအရှိန်အဟုန်ခုနှစ်စမြင့်တင်ထားတဲ့တဲ့ဝိညာဉ်တော်ဟာတဲ့เนาะဒီနေ့မှာအလုံးလုံးနေတာဖြစ်တယ်တဲ့เนาะသူ့ရဲ့ဒရက်တဘာဝနဲ့တည်ရှိခြင်းကတော့ဝိညာဉ်တော်တပါးတည်းဖြစ်ပင်မဲ့တဲ့သူ့ရဲ့ပြုပြင်လှုပ်ဆောင်ခြင်းကတော့အရှိန်အဟုန်ခုနှစ်ဆမြင့်တင်ထားခြင်းဖြစ်တယ်ဆိုတဲ့အရာလေးကိုကျွန်မတို့နားလည်ရတယ်ဧဝံဂေလိကျမ်း၄ကျမ်းမှာဆိုလို့ရှိရင်เนาะကျွန်မတို့ကဒီဝိညာဉ်တော်တန်ရှင်းသောဝိညာဉ်တော်လို့ပြောရင်အဲ့ဒီဝိညာဉ်တော်ကတစတဲ့ဖြစ်တယ်ဒါပေမဲ့ဗျာဒိတ်ကျမ်းရောက်လာတဲ့အခါမှာအသင်းတော်ကကြဆင်းယူရင်းလာတဲ့အခါမှာခေတ်ကာလကအယံမောက်မိုက်လာတယ်အဲ့ဒီမှာတန်ရှင်သောဝိညာဉ်တော်ကအရှိန်အဟုန်မြင့်တင်ဖို့လိုလာပြီဖြစ်တယ်။ဘာကြောင့်လဲဆိုတော့အခုကာလမှာစာရန်ကလည်းအယံကိုသူ့ရဲ့အစွမ်းကုန်เนาะဒီဖျားသားသမီးတွေကိုသူကြဆင်းသွားအောင်เนาะဆုံးရှုံးချင်းကိုရအောင်သူ့ဖက်ပါလာအောင်သူကလေเนาะအရှိန်အဟုန်ကိုခုနှစ်ဆအဆုံးထိတိုင်အောင်သူကလည်းမြင့်တင်ပြီးတော့သူအလုံးလုံးနေတဲ့အချိန်ဖြစ်တယ်လို့เนาะဖျားကလည်းเนาะတစ်ဖက်ကနေကျမတို့ကိုပြန်လဲရယူနေတဲ့ခါမှာအရှိန်အဟုန်ခုနှစ်ဆနဲ့မြင့်တင်ပြီးတော့အလုံးလုံးနေတာဖြစ်တယ်ဆိုတဲ့အရာလေးကိုဒီနေ့မှကြွေးမွေးတိဆောက်ချင်းခံရတာဖြစ်တယ်။နောက်ထပ်ကောင်းစဉ်လေးတစ်ခုကကြတော့တိုးတငယ်ဤမျက်စိခုနှစ်လုံးဖြစ်တယ်နော်။ဖခင်သခင်ဤဝိညာဉ်တော်ခုနှစ်ပါးသည်တိုးတငယ်ဤမျက်စိခုနှစ်လုံးလည်းဖြစ်သည်တဲ့နော်။မျက်စိလို့ပြောတဲ့အခါမှာလေနော်မျက်စိရဲ့အခန်းကဏ္ဍကမျက်စိကဘာကိုလှုပ်ရတယ်လဲဆိုရင်လှုပ်ရှားခြင်းအတွက်ဖြစ်တယ်တဲ့နော်။ကျမတို့မျက်စိမမြင်ရတော့ဘူးမျက်စိကွယ်သွားတယ်ဆိုလို့ရှိရင်ကျမတို့လှုပ်ရှားလှုပ်ဆောင်နိုင်ဖို့အတွက်အရန်ခက်ခဲတာဖြစ်တယ်เนาะဒီနေ့ဖခင်ရဲ့မျက်စိခုနှလုံးဆိုတာကလည်းတိုးတငယ်ရဲ့မျက်စိခုနှလုံးဆိုတာကလည်းဖခင်ရဲ့လှုပ်ရှားလှုပ်ဆောင်မှုအတွဲเนาะဒီမျက်စိခုနှလုံးအားဖြင့်လှုပ်ရှားလှုပ်ဆောင်နေတာဖြစ်တယ်ဆိုတာကိုနားလည်ရတယ်မျက်စိတစ်လုံးထဲနဲ့ကြည့်တဲ့မြင်ကွင်းထက်မျက်စိခုနှလုံးနဲ့ကြည့်တဲ့မြင်ကွင်းဟာပေါ့เนาะตาရွေ့ကျယ်ပြန့်နဲ့ตาရွေ့ရှင်းလင်းနဲ့ตาရွေ့ထွန်းဖောက်မြင်နိုင်တာဖြစ်တယ်เนาะအရှိန်အဟုန်မြင့်တာဖြစ်တဲ့အတွက်ကြောင့်မလို့တဲ့เนาะသူတငယ်ရဲ့မျက်စိခုနှလုံးဟာတဲ့เนาะကျမတို့ကိုဘာလုပ်ပေးနေလဲဆိုရင်เนาะသူရအလုပ်သုံးခုလုပ်ပေးနေတယ်သူတငယ်ဤမျက်စိခုနှလုံးဒီတဲ့ကြည့်ရှုခြင်းစောင့်ကြည့်ခြင်းနဲ့ပို့လွတ်ခြင်းအတွက်လည်းသူကလှုပ်ဆောင်ပေးနေတာဖြစ်တယ်တဲ့เนาะသူကကျမတို့ကိုเนาะကြည့်ရှုဆောင်လျှောက်ပေးကြည့်ရှုခြင်းလည်းပြုလုပ်နေတယ်စောင့်ကြည့်ခြင်းเนาะကျမတို့ဘာလုပ်နေတယ်လဲဘယ်နေရာမှာကျမတို့အမားတော့မလဲเนาะကျမတို့ရဲ့အသက်ရှင်ခြင်းဟာလမ်းလွဲနေပြီလားကြာဆင်းနေပြီလားเนาะဒီအရာကိုလည်းဖခင်ကစောင့်ကြည့်နေတာဖြစ်တယ်ပြီးလို့ရှိရင်နောက်ထပ်ဘာထပ်လုပ်ပြီးလဲဆိုရင်เนาะပို့လွတ်ခြင်းလည်းလုပ်ပေးတယ်တဲ့ပို့လွတ်တယ်ဆိုတာကလည်းเนาะသူ့ရဲ့ dread တဘာဝကိုအဲ့ဒီမျက်စိကနေတစင်သူကပို့လွတ်ပေးတာဖြစ်တယ်တဲ့เนาะချစ်ချင်းမေတ္တာနဲ့ဖခင်ကလည်းချစ်ချင်းမေတ္တာဟာတဲ့မျက်စိအကြည့်မှာတစင်ပို့လွတ်ခြင်းခံရတာဖြစ်တယ်တဲ့เนาะကျမတို့မျက်လုံးနဲ့ကြည့်လိုက်လို့ရှိရင်လေเนาะလူတစ်ယောက်ကိုကျမတို့ကကြည့်လိုက်တယ်ဆိုလို့ရှိရင်
ဘလို့အကြည့်နဲ့ကြည့်လဲဆိုတာကျမတို့ခန့်မှန်းလို့ရတာဖြစ်တယ်။ကျမတို့ကလူတစ်ယောက်ကိုချစ်တယ်မျက်လုံးနဲ့ကြည့်လိုက်တယ်ဆိုလို့ရှိရင်တစ်ဖက်ကြည့်ခံရတဲ့လူကလည်းလေနော်ကျမတို့ရဲ့ချစ်ခြင်းကိုသူကခံစားသွားရတာဖြစ်တယ်။အဲ့လိုပဲကျမတို့မုန်းတီးနေတဲ့ခွင့်မလွတ်နိုင်ခြင်းဆိုဖြစ်နေတယ်ဆိုလို့ရှိရင်အဲ့ဒီအကြည့်နဲ့သူ့ကိုကြည့်လိုက်တယ်ဆိုလို့ရှိရင်တစ်ဖက်လူကလည်းအလိုလိုသိရသူ့ကိုမကြည့်ဘူးဆိုတာကိုသူကအလိုလိုသိတာဖြစ်တယ်လေနော်။မျက်လုံးထဲကနေကျမတို့ရဲ့အတွင်းစိတ်နှလုံးရဲ့ဖြစ်ခြင်းဟာပေါ့တော့တခါတည်းပို့လို့ဖြန့်ဖြူးလိုက်တာဖြစ်တယ်လေနော်။အဲ့ဒါကြောင့်မလို့တဲ့ခရစ်တော်ကလည်းသူ့ရဲ့မျက်စိခုနှလုံးနဲ့ကြည့်တဲ့အခါတိုင်းမှာတဲ့နော်အစပိုင်းမှာတဲ့ကြောက်ရွံ့ကောင်းကြောက်ရွံ့မိဖြစ်တယ်တဲ့ဒါပေမဲ့နောက်ဆုံးမှာတော့အဲ့ဒီမျက်စိခုနှလုံးထဲကနေနော်ကျမတို့ဟာဖခင်ရဲ့ရတ္တဘာဝကိုပို့လို့ပေးခြင်းခံရတယ်ဆိုတဲ့အရာလေးကိုလည်းဒီမှာကြွေးမွေးထားတာဖြစ်တယ်နော်ဟာကျမကလေအိမ်မှာသားတွေသမီးတွေရှိတယ်ပေါ့နော်ရှိတဲ့အခါမှာအိမ်ကိုဧည့်သည်လာတဲ့အခါမှာလေသူတို့ကအရန်တောင်းကျမ်းနဲ့ပြောလို့ဆိုလို့မရအောင်နော်ဒါပေမဲ့ဧည့်သည်ရှိမှဆိုလဲလေနော်စူလိုက်လို့လည်းအခက်ဟဲ့မလုံးနဲ့ဆိုပြီးတော့မှနော်ဟန့်လိုက်လို့လည်းအခက်အဲ့ခါမှာကျမကလေအဲသူတို့ကိုမျက်စိနဲ့ကြည့်တာပေါ့မျက်စိနဲ့ဟန့်တားခြင်းနဲ့မလုံးနဲ့ရက်လိုက်တော့ဆိုတဲ့အရာကိုကျမကအကြည့်နဲ့လိုက်ကြည့်တယ်ဒါပေမဲ့ပြဿနာကဘာလဲဆိုရင်ကလေးကကျမကိုပြန်မကြည့်တဲ့အခါမှာကျမဘယ်လိုစိတ်တဘောနဲ့ပဲကြည့်နေကြည့်နေလေနော်သူကဘာမှမခံစားရဘူးကျမအကြည့်တဲ့အကြည့်ကိုသူကမခံစားရဘူးဘာကြောင့်လဲဆိုကျမကသူပြန်မကြည့်တဲ့အတွက်လေနော်ဒါကြောင့်ကျမကဒီရားလေးကိုဟိုဆင်ခြင်မိတဲ့အခါမှာလေနော်ဖခင်ကကျမတို့ကိုကြည့်နေတာဖြစ်တယ်နော်ကြည့်နေတယ်နော်စောင့်ကြည့်နေတယ်ကြည့်ရှုနေတယ်ပြီးရင်ပို့လွတ်ပေးနေတယ်ပြဿနာကဘာလဲဆိုကျမတို့ကအဲ့ဒီကြည့်နေတဲ့ကိုရောကိုကျမတို့ပြန်မကြည့်တတ်တဲ့တဘာဝကျမတို့အထဲမှာရှိနေတာဖြစ်တယ်ပေါ့နော်အဲ့ဒီခါမှာလေဖခင်ကဘလောက်ပဲသူ့ရဲ့ drug ကိုဖြည့်ပေးခြင်းဖြည့်ပေးခြင်းကျမတို့ကလေလက်ခံခြင်းနဲ့ကျမတို့ပြန်မကြည့်တဲ့အခါမှာလေဖခင်ပို့လွတ်ပေးတဲ့အရာကိုကျမတို့ကလွဲသွားတယ်မရတော့ဘူးဖြစ်တယ်ပေါ့နော်ဒါကြောင့်မလို့အဲ့ဒီအရာလေးကိုကျမခံစားရတယ်ဖခင်ကနော်ကျမတို့ကိုကြည့်နေတဲ့အခါမှာကျမတို့ဒီကိုရောကိုပြန်ကြည့်ဖို့ဖြစ်တယ်နော်ကိုရောကတော့အစပိုင်းမှာတော့ကိုရောဟာကျမတို့ကိုဟိုကျမတို့အမားလုံးမိတဲ့အခါမှာတော့ကျမတို့ကိုစီရင်ခြင်းနေတော့ရှိကောင်းရှိနိုင်တာပေါ့ဒါပေမဲ့အဲ့ဒီနောက်မှာဘာရှိလာလဲဆိုလို့ရှိရင်သူ့ရဲ့ drug တဘာဝနဲ့ပို့လို့ဖြန့်ဖြူးခြင်းတွေရှိတာဖြစ်တယ်ဆိုတဲ့အရာလေးเนาะအဲ့ဒီအရာလေးကိုလည်းဒီနေ့မှာကျမကကြွေးမွေးချင်းခံရတာဖြစ်တယ်เนาะဒီနေ့မှာဆိုရင်တဲ့တရှင်တော်ဝိညာဉ်တော်ဟာတဲ့ခရစ်တော်ရဲ့မျက်စိခုနှလုံးဖြစ်တယ်တဲ့เนาะအဲမျက်စိများသည်တဲ့ကျမတို့ရဲ့မျက်စိတွေကကျမတို့ရဲ့ကိုယ်ခန္ဓာနဲ့တိချာမဖြစ်နေဘူးလေเนาะကျမတို့တကူလုံးမှာဆိုမျက်စိနဲ့ကျမတို့ဟာတစ်လုံးတစ်ဝတည်းဖြစ်တယ်လို့ပဲတဲ့အဲ့ဒီဝိညာဉ်တော်ဟာလဲတဲ့เนาะခရစ်တော်ဤမျက်စိခုနှလုံးလဲဖြစ်တယ်တဲ့အဲ့ဒီဝိညာဉ်တော်ဟာတဲ့ခရစ်တော်ပင်ဖြစ်တယ်ဆိုတာကိုဆိုလိုတယ်ဆိုတဲ့အရာလေးကိုလည်းကြွေးမွေးထားတာဖြစ်တယ်ဝိညာဉ်တော်သည်ကျွန်ုပ်တို့ကိုကြည့်ရှုနေတော့ခရစ်တော်ဤမျက်စိများပင်ဖြစ်သည်တဲ့ကျွန်ုပ်တို့နှင့်ကျွန်ုပ်တို့ဤမျက်စိများသည်တစ်လုံးတစ်ဝတည်းဖြစ်တဲ့ကဲ့သို့တဲ့ခရစ်တော်နှင့်ထိုဝိညာဉ်တော်သည်လဲတစ်လုံးတစ်ဝတည်းဖြစ်တယ်တဲ့เนาะဖခင်ကလေကျမတို့ရဲ့အဲကျမတို့ကိုเนาะအချိန်တိုင်းမှာစောင့်ကြည့်နေတာဖြစ်တယ်เนาะကျမတို့မလုံနေလဲကျမတို့မအားတော့မလားဆိုအတွင်းထဲကနေအမြဲတမ်းအလန်းပေးတာဖြစ်တယ်ပေါ့နော်ကျမတို့ရက်တန့်ဖို့လိုပြီလားနော်ကျမတို့ဟိုဆက်လုပ်ဖို့လိုသလားနော်ကျမတို့ဘာတွေလှုပ်ဆောင်နေလဲဆိုတဲ့အရာကိုနော်ဖခင်ကအထက်ကနေအမြဲတမ်းကျမတို့ကို control လုပ်ပေးနေတာဖြစ်တယ်အဲကျမတို့ဘက်ကပြန်လုပ်ရမယ့်အရာကကြတော့အဲ့ဒီခရစ်တော်ကိုကျမတို့ပြန်ကြည့်ဖို့ပေါ့နော်ပြန်မကြည့်ဘူးဆိုရင်တော့ကိုရောပို့လွတ်ပေးတဲ့အရာကိုကျမတို့တွေးကြုံခန်းစားခြင်းမရှိနိုင်ဘူးဆိုတဲ့အရာလေးလေနော်ဒီနောက်ဆုံးစာကြောင်းလေးမှာဆိုတခုပြောတာတင်သည်တဲ့၎င်းကိုယုံကြည်ခြင်းမရှိပါကကောင်းကြီးမင်္ဂလာနဲ့လွဲချော်သွားရမည်ဖြစ်သည်တဲ့ Okay ရှူကိုရောကိုကျွန်ုပ်တို့ပြန်လဲပြီးကိုရောထံမှာလှည့်ပြန်ပြီးတော့မှကိုရောကိုအမြဲတမ်းကြည့်ရှုတတ်တဲ့သူဖြစ်စေပါ Okay ရှူဆက်လက်ပြီးတော့နောက်ထပ်ခေါင်းစဉ်တစ်ခုကဖခင်သခင်ဤလေနော်ရှေ့ရှိမိခွက်ခုနှလုံးတဲ့နော်မျက်စိခုနှလုံးဟာတဲ့နော်နောက်ထပ်ဘာဖြစ်သေးလဲဆိုလို့ရှိရင်တဲ့ဖခင်ရဲ့ပလင်တော်ရှေ့မှာရှိတဲ့မိခွက်ခုနှလုံးလည်းဖြစ်ပြန်တယ်တဲ့နော်ဒီမိခွက်ခုနှလုံးလို့ပြောတဲ့အခါမှာပေါ့နော်မိခွက်ရဲ့အလုတ်ကဘာကိုလှုပ်ဆောင်တယ်လဲဆိုလို့ရှိရင်နော်ထွန်းလင်းခြင်းအလင်းထွန်းလင်းခြင်းအလုတ်ကိုမိခွက်ကလှုပ်ဆောင်ပေးတာဖြစ်တယ်တဲ့နော်ဒီနေ့နော်ခရစ်တော်ဟာမျက်စိခုနှလုံးနဲ့ကျမတို့ကိုကြည့်ရှုနေတကယ်တော့နော်စောင့်ကြည့်နေတကယ်တော့ပို့လို့ဖြန့်ဖြူးနေတကယ်တော့မိခွက်ခုနှလုံးအနေနဲ့လည်းကျမတို့ကိုအလင်းထွန်းလင်းပေးနေတာဖြစ်တယ်ဆိုတဲ့အရာလေးကိုလည်းဒီမှာမှုလျော်ရတာဖြစ်တယ်ကျမတို့ကိုအလင်းထွန်းလင်းပေးလိုက်ပြီဆိုလို့ရှိရင်ကျမတို့အထဲမှာရှိနေတဲ့နေเนาะလျှို့ဝှက်ထားတဲ့အရာတွေဖုံးကွယ်ထားတဲ့အရာတွေကျမတို့တခါလေကျမတို့ကိုယ်တိုင်းတော့မသိရဲ့เนาะကျမတို့ရဲ့အတ္တတွေကျမတို့ရဲ့မာနတွေကျမတို့ရဲ့လျှို့ဝှက်ခြင်းတွေဟာလေဖခင်ရဲ့အလင်းထွန်းလင်းခြင်းကိုခံလိုက်ရတဲ့အခါမှာခေါ်ထုတ်ခံလိုက်ရတာပေါ့เนาะကျမတို့ပြောနေကြစကားခေါ်ထုတ်ခံလိုက်ရတယ်အဲ့ဒီအလင်းအဖြစ်ကျမတို့ခေါ်ထုတ်ခံရတယ်ပြီးရင်ဖခင်ကလေခေါ်ထုတ်ပေးပြီးရင်သူကဘာပဲပြန်လုပ်ပေးသေးလဲဆိုရင်တန့်စင်ပေးခြင်းလည်းပြန်လုပ်ပေးတယ်ရှင်းလင်းပေးခြင်းလည်းပြန်လုပ်ပေးတယ်เนาะဒါကြောင့်မိခွက်ခုနှလုံးကတဲ့
အလင်းထွန်းလင်းခြင်းကိုပြုလုပ်ပြီးတော့မှဖျားရဲ့စီမံခန့်ခွဲခြင်းကိုစီမံဆောင်ရွက်တာဖြစ်တယ်တဲ့နော်အဲ့ဒီຢာလေးကိုလည်းကြွေမွေးချင်းခံရတယ်ပြီးရင်အဲ့ဒီမျက်စိခုနှလုံးကတဲ့မြေကြီးတစ်ပြင်လုံးကိုစေလွတ်ထားတာဖြစ်တယ်တဲ့နော်ကျမတို့သွားတဲ့နေရာတိုင်းမှာမျက်စိခုနှလုံးကကျမတို့နဲ့အတူလိုက်ပါလာမှာဖြစ်တယ်တဲ့တကယ်ဆိုရင်အတူလိုက်ပါလာတာတဲ့အဲ့ဒီမျက်စိခုနှလုံးကကျမတို့ရဲ့အရှိတ်ကနေတောင်ကြိုပြီးတော့မှတဲ့သွားနေနေပြီဖြစ်တယ်တဲ့နော်တခါလေတချို့နေရာတွေကလေကျမတို့မသွားတဲ့နေရာတွေကိုကျမတို့ရောက်သွားခဲ့ရင်တောင်မှလေနော်အဲ့ဒီနေရာမှာအဲ့ဒီမျက်စိခုနှလုံးကကြိုရောက်နေပြီးတော့မှကျမတို့ကိုအတွင်းထဲမှာပြန်ပြောလိုက်မယ်ပြန်သွားပါဒီနေရာကမင်းနေရမယ့်နေရာမဟုတ်ဘူးမင်းလာရမယ့်နေရာမဟုတ်ဘူးပြန်သွားပါဆိုပြီးအတွင်းထက်ကနေသူကလေအဲကျမတို့ကိုပေါ့နော်ဖွင့်ပြมาဖြစ်တယ်စကားပြောมาဖြစ်တယ်တဲ့နော်ဒါကြောင့်မလို့တဲ့အဲ့ဒီမျက်စိခုနှလုံးကကျမတို့เนี่ยအမြဲတူရှိနေတယ်ကျမတို့သွားတဲ့နေရာတိုင်းမှာလည်းတူရှိတာဖြစ်တယ်မြေကြီးတစ်ပြင်လုံးမှာဆေလွတ်ထားတာဖြစ်တယ်ဆိုတဲ့အရာလေးကိုလည်းကြွေးမွေးထားတယ်ဒီအရာကတဲ့၃ပါး၃ပါးဖရာအယမ်းမဲ့အံ့ဩဖွယ်ဝိညာဉ်တော်ဖြစ်တာဖြစ်တယ်တဲ့နော်မျက်စိခုနှလုံးလည်းဖြစ်တယ်နောက်မိခွက်ခုနှလုံးလည်းဖြစ်တယ်အရှိန်ဟောင်းခုနှစမြင့်တင်ထားတဲ့ဝိညာဉ်တော်ခုနှစ်ပါးလည်းဖြစ်တယ်နော်အိုးဖရာရဲ့ဖွင့်ပြခြင်းတွေဟာတကယ်ပဲကျမတို့အတွက်လေနော်အံ့ဩဖွယ်ရာဖြစ်တယ်ဆိုတဲ့အရာလေးကိုဒီမှာကြွေးမွေးတိဆောက်ခြင်းခံရတယ်နောက်ဆုံးခေါင်းစဉ်ကြီးကကြတော့တားတော်ဆိုတဲ့ခေါင်းစဉ်ကြီးဖြစ်တယ်ပေါ့နော်တားတော်နဲ့ပတ်သက်ပြီးတော့မှကျမတို့ဆက်ပြီးတော့မှမွေးလျော်စားသုံးကြမှာဖြစ်တယ်ဒီပြာဒိတ်ကျန်းကိုတဲ့အကြိမ်ကြိမ်လေ့လာပြီးတဲ့အခါမှာလေနော်စာရေးသူကဒီပြာဒိတ်ကျန်းထဲမှာဆိုလို့ဒီပြာဒိတ်ကျန်းထဲမှာတားတော်ဖြစ်တဲ့အရာ26ခုပါဝင်နေဆိုတဲ့အရာကိုတဲ့သူကရှောက်ဖွေတွေ့ရှိခဲ့တယ်တဲ့နော်တားတော်ရဲ့ဖြစ်ခြင်းဟာ26ခုရှိတာဖြစ်တယ်တဲ့နော်အဲ့ဒီ26လုံးကတဲ့နော်အင်္ဂလိပ်အက္ခရာမှာဆိုလို့ရှိရင်လည်း26လုံးပါတာဖြစ်တယ်လေနော် A ကနေ Z အထိဆိုလို့ရှိရင်အက္ခရာ26လုံးပါတာဖြစ်တဲ့အတွက်ကသူကတင်စားပြီးတော့ပြောထားတာပေါ့နော်ကိုရော်ဒီတဲ့စလုံးတိုင်းကိုစီကုံးရေးသားရင်အသုံးဝင်တာဖြစ်တယ်တဲ့အလင်းလို့ပြောတဲ့အခါမှာလည်း LIGHT light ဆိုလို့ရှိရင်လည်းအဲ့ဒီစကလုံးကိုရေးချင်တယ်ဆိုလို့ရှိရင်လည်းကိုရောဟာ LIGHT ဖြစ်တယ်တဲ့เนาะအကျမဟာတဲ့ချစ်ချင်းမေတ္တာဆိုတဲ့စကားလုံးကိုရေးချင်နေဆိုရင်လဲ LOVE ဆိုတဲ့စကားလုံးလေးကိုရေးလို့ရတာဖြစ်တယ်ပြောချင်တာကဒီအခရာ26လုံးစလုံးဟာခရစ်တော်ဖြစ်နေတယ်ဆိုတဲ့အရာလေးเนาะအဲ့ဒီအရာလေးကိုခရစ်တော်ဟာတဲ့ကျွန်ုပ်တို့ဒီအပေါင်းလက္ခဏာဆောင်သောအရာတိုင်းနဲ့ခရစ်တော်နဲ့အတူစီကုံးရေးဖွဲ့နိုင်တာဖြစ်တယ်ဆိုတဲ့အရာလေးကိုလည်းကြွေးမွေးချင်းခံရတာဖြစ်တယ်ဒီ26လုံးနဲ့ပတ်သက်ပြီးတော့ကျမတို့တစ်ခုချင်းစီကိုအချင်းချင်းကျမတို့ဟိုဆင်ခြင်သွားมาဖြစ်တယ်ဗောနော် A ဆိုတဲ့ခေါင်းစဉ်လေးဆိုရင်ယေရှုခရစ်တော်ဆိုပြီးသူကရေးသားထားတာဖြစ်တယ်ဒါတော့ဟာယေရှုခရစ်တော်ဖြစ်တယ်ယေရှုကကယ်တင်ရှင်လည်းဖြစ်တယ်ယေဟောဝါလည်းဖြစ်တယ်ဖခင်သခင်ရဲ့စီမံကိန်းကိုတည်ဆောင်ဖို့အတွက်ဖခင်ရဲ့ဗိသိက်ပေးခံရတဲ့အရှင်လည်းဖြစ်တယ်เนาะနောက် B ကကြတော့သစ္စာဆောင်သောတည်တည်ခံဖြစ်တယ်တဲ့ဒါတော့ဟာသစ္စာဆောင်တဲ့တည်တည်ခံဖြစ်တယ်တဲ့เนาะဖခင်သခင်ရဲ့တည်တည်လည်းဖြစ်တယ်တဲ့เนาะကိုရောမရှိဘူးဆိုလို့ရှိရင်တဲ့เนาะကျမတို့ကဒီသားတော်တာမရှိဘူးဆိုရင်ကျမတို့ဟာဘုရားသခင်ကိုသိနိုင်မြင်နိုင်ရယူနိုင်မှာမဟုတ်ဘူးเนาะဘုရားသခင်ရဲ့တည်တည်ခံချက်အားဖြင့်เนาะကျမတို့ကဘုရားကိုမြင်တွေ့ရယူခံစားနိုင်တာဖြစ်တယ်ဆိုတဲ့အရာလေးကိုလည်းကြွေးမွေးထားတာဖြစ်တယ်နောက်ထပ်စီကကြတော့တေသောသူတို့တွင်သားဥဖြစ်တယ်တဲ့เนาะကျမတို့အားလုံးသိပြီဖြစ်တယ်เนาะသားတော်ဟာတေသောသူတို့တွင်သားဥဖြစ်တယ်ဒီစကြဝဠာကြီးတစ်ခုလုံးမှာဘုရားသခင်ရဲ့ဖန်ဆင်းခြင်းတစ်ခုရှိတာဖြစ်တယ်เนาะပထမဖန်ဆင်းခြင်းအဟောင်းနဲ့ဖန်ဆင်းခြင်းအစ်စ်လို့လည်းကျမတို့သိထားတာဖြစ်တယ်ပြီးရင်ပထမဖန်ဆင်းခြင်းနဲ့ဒုတိယဖန်ဆင်းခြင်းကိုလည်းကျမတို့ဟိုနားလည်ရတာဖြစ်တယ်เนาะကျမတို့အားလုံးကပထမဖန်ဆင်းခြင်းကိုတော့သိကြတာဖြစ်တယ်ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့လူကိုဖန်ဆင်းတယ်เนาะဒီနေရာတွေအားလုံးကပထမဖန်ဆင်းခြင်းကိုသိထားပြီမဲ့တဲ့ဒုတိယဖန်ဆင်းခြင်းကိုတော့ကျမတို့ကယင်းဒီကျွမ်းဝင်နေသူနေပါတာဖြစ်တယ်တဲ့ဖခင်သခင်ရဲ့ဒုတိယဖန်ဆင်းခြင်းကဘာလဲဆိုလို့ရှိရင်နဲ့ရှင်ပြန်ထမြောက်ခြင်းဖြစ်တယ်တဲ့เนาะအရင်ဦးဆုံးဖခင်သခင်ကလေဒီကဘာကြီးเนาะတည်ရှိနေတဲ့အရာအားလုံးကိုဖန်ဆင်းခဲ့တာဖြစ်တယ်ဒုတိယအနေနဲ့သူကဘာကိုထပ်ပြီးဖန်ဆင်းလဲဆိုတော့အဲ့ဒီတည်ရှိနေတဲ့အရာတွေထဲကနေပြီးတော့တချို့ကိုပြန်ပြီးတော့ရှင်ပြန်ထမြောက်စေတယ်ပြီးလို့ရှိရင်အခြားသောနယ်ပယ်အခြားသောအဝန်အဝိုင်းဖြစ်တယ်တဲ့เนาะရှင်ပြန်ထမြောက်ခြင်းနယ်ပယ်ထဲကိုခေါ်ဆောင်သွားတာဖြစ်တယ်တဲ့ပြောရမယ်ဆိုလို့ရှိရင်ဖန်ဆင်းခြင်းအဟောင်းထဲကနေဖန်ဆင်းခြင်းအသစ်ထဲကိုခေါ်ဆောင်သွားတာဖြစ်တယ်ကျမတို့ဒီလေကျမတို့ရဲ့ကိုယ်ခန္ဓာဒီကိုယ်ခန္ဓာကတော့ဖန်ဆင်းခြင်းအဟောင်းထဲမှာရှိတာဖြစ်ပေမဲ့ကျမတို့ဒီရဲ့ဝိညာဉ်ဒီအစ်စ်မွေးဖွားခြင်းခံရတဲ့အခါမှာเนาะဖန်ဆင်းခြင်းအစ်စ်ထဲကိုကျမတို့ကခေါ်ဆောင်သွားခြင်းခံရတာဖြစ်တယ်ဆိုတဲ့အရာလေးကိုလည်းမွေးလျော်ရတာဖြစ်တယ်เนาะဒါကြောင့်မလို့တဲ့ခရစ်တော်ကတဲ့ဖန်ဆင်းခြင်းနှစ်ခုစလုံးရဲ့ပထမပဲဖြစ်တယ်တဲ့တေသောသူတို့မှလည်းအရင်
ตาอู้ဖြစ်တယ်เนาะဒီပြားရိတ်တင့်ငါမှာဆိုတေတော့သူတို့မှာตาอู้ဖြစ်တယ်လို့ပြောထားတယ်ပြီးရင်အဲ့ဒီတေတော့သူတို့ရှင်ပြန်ထမြောက်တဲ့အခါမှာလေပထမဆုံးရှင်ပြန်ထမြောက်တဲ့ตาอู้ဖြစ်တယ်ဆိုပြီးတော့မှာဂျင်းမွေးတိဆောက်ထားတာဖြစ်ပါတယ်လို့ဒါကြောင့်မလို့ဘုရားသခင်ကပထမဖန်ဆင်းခြင်းမှာလည်းအစပြုခြင်းရှိခဲ့တယ်လို့ဒုတိယဖန်ဆင်းခြင်းကိုလည်းအစပြုခဲ့တဲ့သူဖြစ်တယ်ตาอู้ဖြစ်တယ်ဆိုတဲ့အရာလေးကိုကျွန်တော်နားလည်ရတာဖြစ်တယ်နောက်ထပ်ခေါင်းစဉ်ကဒီပေါ့နော်ဒီကကြတော့လောကီဘယင်တို့ကိုအုပ်စိုးသောအရှင်ဖြစ်တယ်တဲ့နော်ตาတော်ကလောကီဘယင်တို့ကိုအုပ်စိုးတဲ့အရှင်ဖြစ်တယ်ဆိုတာကိုပြောထားတာဖြစ်တယ်အဲဒီနိုင်ငံကမ္ဘာပေါ်မှာရှိတဲ့နိုင်ငံအသီးအသီးကိုကြည့်မယ်ဆိုလို့ရှိရင်လည်းเนาะခရစ်တော်ကိုလက်ခံတဲ့သူရှိတယ်လို့ခရစ်တော်ကိုမယုံကြည်တဲ့သူမလက်ခံတဲ့သူတွေလည်းများစွာရှိတာဖြစ်တယ်ပေါ့เนาะကွန်မြူနစ်ဝါဒီတွေမှာဆိုသူကတော့ဥပမာပေးထားတာဒီကွန်မြူနစ်ဝါဒီကိုလည်းဥပမာပေးထားတယ်သူတို့ကဆိုရင်နဲ့ခရစ်တော်ကိုစန့်ကျင်ကြတယ်ဒါပေမဲ့သူတို့မလုပ်လဲဆိုရင်နဲ့เนาะကိုရောရဲ့ပြက်ကတိန်ကိုအသုံးပြုတယ်တဲ့เนาะကျမတို့နိုင်ငံမြန်မာနိုင်ငံလည်းအဲ့လိုပဲဖြစ်တယ်လीเนาะမြန်မာနိုင်ငံဖြစ်ပေမဲ့လေကျမတို့ကဘာပြက်ကတိန်ကိုအသုံးလဲဆိုခရစ်နစ်ပြက်ကတိန်ကိုအသုံးတယ်လीเนาะဒီရီကိုကြည့်ခြင်းအပြင်နဲ့ဒီတူတယောက်ကဒီရှင်ဘယင်ရဲ့ပြက်ကတိန်ကိုသုံးတယ်လို့ပြောလို့သုံးတယ်ဆိုရင်နဲ့အဲ့ဒီလူဟာအဲ့ဒီရှင်ဘယင်ရဲ့အုပ်ဆိုးမှုအောက်မှာရှိတာပဲဖြစ်တယ်ဆိုတဲ့အရာကိုဖွင့်ပြထားတာဖြစ်တယ်အပီပီဆိုင်ရာပြက်ကတိန်လို့ဘလောက်ပဲပြောနေပါစေတကယ်တမ်းကခရစ်တော်ရဲ့ပြက်ကတိန်ဖြစ်တယ်လीเนาะခရစ်နစ်လीเนาะကျမတို့အားလုံးပြက်ကတိန်လေးမှာဆိုခရစ်နစ်ဆိုပြီးရေးထားကြတယ်လीเนาะအဲ့ဒီခရစ်နစ်ဆိုတဲ့ပြက်ကတိန်ကိုသုံးနေတဲ့တကဘာလုံးကသုံးနေတာဖြစ်တယ်ဒါကြောင့်မလို့เนาะဒီသူ့ကိုဝန်မခံတဲ့နိုင်ငံတော်၎င်းเนาะစန့်ကျင်တဲ့သူတော်၎င်းဖျားကိုယ်သာတဲ့အုပ်စိုးသောအရှင်ဖြစ်မရည်ရွယ်ပဲနဲ့တဲ့ဝန်ခံလျက်ရှိတယ်ဆိုတာကိုမြင်တွေ့ရတာဖြစ်တယ်เนาะဒါကြောင့်စัจ java ရာမှာတဲ့သူ့နိုင်ရမယ်တဲ့အုပ်စိုးသောအရှင်ဟာတဲ့เนาะဒီသားတော်ဖြစ်တယ်ဆိုတာလေးကိုလည်းအဲကျွေးမွေးတိဆောက်ထားတာဖြစ်တယ်နောက်ထပ်ခေါင်းစဉ်လေးကအီးကဘုရားသခင်ရဲ့သားတော်เนาะဘုရားသခင်ရဲ့သားတော်ဖြစ်တယ်တဲ့ပြီးရင်ဘုရားသာတိရှိတဲ့စစ်မှန်တဲ့ဘုရားသခင်လည်းဖြစ်တယ်တဲ့နောက် F ကကျတော့လူသားတော်လည်းဖြစ်တယ်သားတော်ဟာလူသားတော်လည်းဖြစ်တယ်လူသားသာတိရှိတဲ့စစ်မှန်သောလူသားတဦးလည်းဖြစ်တယ်ကျမတို့သိပြီးဖြစ်တယ်လေเนาะယေရှုခရစ်တော်ဟာလူသားတရားရာခိုင်တော့ဘုရားတရားရာခိုင်တော့ရှိတဲ့သူဖြစ်တယ်ဆိုတဲ့အရာလေးကိုဒီမှာကျွေးမွေးထားတာဖြစ်တယ်နောက်ထပ်ခေါင်းစဉ်လေးကကျတော့အဦးဆုံးနောက်ဆုံးအစနဲ့အဆုံးအလာဖာနဲ့အိုမီဂါဒီယာရီကကျမရှိမှခုနကစီစဉ်သွားပြီးဖြစ်တယ်ပေါ့နော်ဖခင်ကအူဆုံးဖြစ်ယုံတာမကဖခင်ရဲ့စီမံကိန်းနဲ့အကောင့်ထဲပေါ်လှုပ်ဆောင်ခြင်းကိုအစပြုတဲ့အစလည်းဖြစ်တယ်ပြီးရင်အဆုံးတတ်တဲ့ဖခင်လည်းဖြစ်တယ်ဆိုတာကိုဒီမှာပြန်ကြွေးမွေးထားတာဖြစ်တယ်နောက်ထပ်ဂျီဆိုတဲ့ခေါင်းစဉ်လေးကအသက်ရှင်တော်သူဖြစ်တယ်တဲ့နော်အရာအားလုံးပါဝင်တဲ့အရှင်သားတော်ဟာတဲ့အသက်ရှင်တော်သူဖြစ်တယ်တည်ပြီးတဲ့အခါမှာလည်းရှင်ပြန်ထမြောက်ပြီးတော့ကာလအစဉ်အသက်ရှင်တဲ့သားတော်ဖြစ်တယ်တဲ့ပြီးရင်တန်ရှင်တော်သူလည်းဖြစ်တယ်တဲ့နော်တန်ရှင်တော်သဘောတဘာဝရှိတဲ့သားတော်ဖြစ်တယ်တဲ့ပြီးရင်သူကဟုတ်မှန်တော်သူလည်းဖြစ်တယ်တဲ့ဟုတ်မှန်တော်သူလို့ပြောတဲ့အခါမှာပေါ့နော်သူဟာအရာရာမှာမှန်ကန်တဲ့စစ်မှန်တဲ့အရှင်ဖြစ်တယ်ဆိုတာကိုပြောထားတာဖြစ်တယ်ဒီဗျာဒိတ်3ခုနှစ်ထဲမှာဆိုလို့ရှိရင်လေနော်ဖြစ်တော်ဟာတဲ့ဟုတ်မှန်တော့သူဖြစ်တယ်လို့ပြောထားတယ်။ကိုရောအားဖြင့်ပြန်လဲရယူခံရတဲ့အသင်းတော်ကလည်းအဲ့ဒီကိုရောအားဖြင့်เนาะကျမတို့ဟာပေါ့နော်အသင်းတော်ဆိုကျမတို့ဟာလည်းလောကကနေခွဲခြားချင်းခံရပြီးတော့မှเนาะအဲ့ဒီကိုရောအားဖြင့်ပဲကျမတို့ဟာကိုရောကဲသူဟုတ်မှန်တော့သူတစ္ဆာရှိတော့သူစစ်မှန်တော့သူဖြစ်လာစေတယ်ကိုရောကိုရိုင်းကကျမတို့ကိုအဲ့ဒီလိုလှုပ်ပေးနေတာဖြစ်တယ်เนาะသူကိုရိုင်းဟာလည်းဟုတ်မှန်တော့သူဖြစ်တယ်တစ္ဆာရှိတော့သူဖြစ်တယ်တဲ့ယုံကြည်ကိုးစားရင်ထိုက်တန်တော့အရှင်ဖြစ်တယ်ဆိုတာကိုဒီမှာဖွင့်ပြထားတာဖြစ်တယ်နောက်ထပ်အန်ကအာမင်နဲ့เนาะတားတော်ဒီအာမင်လည်းဖြစ်တော်မူ၏တဲ့အာမင်လို့ပြောတဲ့အခါမှာလीเนาะကျမတို့ကတသက်လုံးသိလာတာအာမင်ဆိုတာဆုတောင်းတဲ့အခါမှာနောက်ဆုံးအဆုံးသက်ပြောတဲ့ဝန်ခံပါတယ်ဆိုတဲ့အာမင်ဆိုတဲ့အဲ့လောက်ပဲကျမတို့ကနားလဲတာလေအဆုံးသက်တဲ့စကလုံးလို့ပဲထင်ခဲ့တာလीเนาะဒီအာမင်ဆိုတာတဲ့เนาะသူ့ရဲ့အဲ့ဒီဂုံပုတ်မှာအတိတ်ပဲအမျိုးမျိုးရှိတယ်စစ်မှန်ခြင်းလဲဟုတ်တယ်တဲ့ဟုတ်မှန်ပါ၏ဆိုပြီးတော့မှဝန်ခံလိုက်ခြင်းလဲဟုတ်တယ်တဲ့ထို့အတိုင်းဖြစ်ပါစေဆိုတာလဲဖြစ်တယ်တဲ့เนาะပြီးရင်အာမင်ဆိုတဲ့စကားလုံးကကျမတို့ပြောနိုင်တာထက်ပိုပြီးတော့တာလွန်နေဆိုတာကိုပြောထားတာဖြစ်တယ်เนาะဒါကြောင့်ကျမတို့ကလေအာမင်နောက်ထပ်ပါပြောထားသေးလဲဆိုအာမင်ဆိုတာတဲ့နာမတော်ခေါ်ခြင်းနဲ့လဲညီမျှတာဖြစ်တယ်တဲ့เนาะဒါကြောင့်ကျမတို့အာမင်လို့ထူလိုက်ခြင်းကအိုးသခင်ယေရှုလို့နာမတော်ခေါ်လိုက်တာနဲ့လဲအတူတူပဲတဲ့ဒါကြောင့်ကျမတို့ကအာမင်ဆိုတဲ့စကားလုံးကိုပေါ့เนาะဘာကြောင့်ကျမတို့မပြောနိုင်ရမလဲပေါ့နော်ကျမတို့ဟာနော်တေကျမတို့လေနော်ဒီဘာသာရေးတွေထဲမှာအများကြီးတွေ့ကြုံခဲ့ရတယ်လေနော်အာမင်ထုလို့ရှိရင်ပဲအပြစ်ကြီးလို့ကျမတို့ကိုကြည်တာလေနော်ဟိုနောက်ဆုံးမှတော့အာမင်အာမင်အာမင်ဆိုကျမတို့အဲ့လောက်ပဲကျမတို့ကိုသူတို့က
ဖြစ်စေချင်တာလေးเนาะကျမတို့ကတခုခုကိုဟိုခွန်အားရလို့အာမင်ထူလိုက်ရင်တော့မှာအဖြစ်တင်နဲ့အကြည့်မျိုးနဲ့ကြည့်ခံရတာဖြစ်တာလေတကယ်တော့အာမင်ထူချင်းဆိုတာတဲ့เนาะနာမတော်ကိုခေါ်ချင်းနဲ့လည်းညီများတယ်နာမတော်ခေါ်တယ်ဆိုတာလေเนาะကိုရောကကျမကိုကယ်တင်တဲ့အရှင်ဖြစ်တယ်ဆိုတာကိုကျမတို့ကဝန်ခံလိုက်ခြင်းပဲဖြစ်တယ်ဒါကြောင့်ကျမတို့တဲ့အာမင်လို့ပြောဆိုတဲ့ဖို့အတွက်သင်ယူဖို့လိုပါတယ်တဲ့เนาะနောက်ထပ်ခေါင်းစဉ်လေးတွေကတော့ဘုရားသခင်ကဖန်ဆင်းခြင်းရဲ့အစအဦးဖြစ်တယ်ဒါဝိတ်ဤအမြင့်နဲ့အနွယ်လည်းဖြစ်တယ်เนาะဒီရလေးတွေတော့ကျမသေးစိတ်မပြောတော့ဖြစ်တယ်ပြီးရင်ယူဒာအမျိုးရဲ့ခြင်သေးနဲ့တိုးတငယ်လည်းဖြစ်တယ်เนาะခြင်သေးလို့ပြောတဲ့အခါမှာအောင်မြင်တော်သူယန်သူကိုတိုက်ခိုက်အောင်မြင်တဲ့သူယန်သူရှေ့မှာဆိုရင်ခရစ်တော်ဟာတားတော်ဟာခြင်သေးအနေနဲ့ခွန်အားကြီးတော်သူဖြစ်တယ်ဘယင်ဖြစ်တယ်ယန်သူကိုတိုက်ခိုက်အောင်မြင်တော်သူဖြစ်တယ်เนาะတိုးတငယ်လို့ပြောတဲ့အခါမှာကျတော့ကျမတို့ရွေးနှုတ်ခံလူတွေအဖို့ကျတော့ကိုရောကချစ်ဖွယ်ကောင်းသောအဖို့ထိုက်သောတိုးတငယ်ဖြစ်တယ်เนาะကျမတို့အတွက်အသေးခံပြီးရွေးနှုတ်ကယ်တင်ခဲ့တဲ့တိုးတငယ်ဖြစ်တယ်เนาะဒါကြောင့်မလို့တဲ့ယူဒအမျိုးရဲ့ချင်းသိမ့်တဲ့တိုးတငယ်လည်းဖြစ်တယ်ဆိုတာကိုကြွေးမွေးထားတာဖြစ်တယ်နောက်ထပ်ကောင်းစဉ်လေးကတော့ဘယင်တကာတို့ဤဘယင်နဲ့သခင်တကာတို့ဤသခင်ဖြစ်တယ်တဲ့เนาะသခင်တကာတို့ဤသခင်လို့ပြောတဲ့အခါမှာเนาะကိုရောဟာဥကောင်းအရာဖြစ်တယ်ဆိုတာကိုဖော်ပြထားခြင်းဖြစ်တယ်။နောက်ကောင်းစဉ်လေးကတော့ဘုရားသခင်ဤနှုတ်ကပတ်တော်ဖြစ်တယ်တဲ့เนาะ။ตาတော်ဟာဘုရားသခင်ဤနှုတ်ကပတ်တော်လည်းဖြစ်တယ်လို့ဘုရားသခင်ကိုထင်ရှားဖော်ပြချက်လည်းဖြစ်တယ်တဲ့။ဒါကြောင့်လည်းကိုရောနဲ့တမန်ကျမ်းစာကတလုံးတဝထဲဖြစ်တယ်တဲ့။ဒါကြောင့်ကျွန်မတို့ကလေကျမ်းစာကိုဖတ်တဲ့အခါမှာပေါ့เนาะ။ကျန်းစာကိုရိုးရိုးတန်းတန်းဖတ်ခြင်းမဟုတ်ပဲနဲ့တဲ့။ဘာလုပ်ဖို့လို့လဲဆိုရင်ကိုတော့ကိုဖတ်ရှုကျန်းစာဖတ်တယ်ဆိုတာကိုတော့ကိုဖတ်ရှုနေခြင်းပဲဖြစ်တယ်တဲ့။ဒါကြောင့်ကျမတို့ကကျန်းစာဖတ်တယ်ဆင်ခြင်တဲ့အခါမှာလေနော်။ကိုတော့ကိုဆက်သွယ်ခြင်းမပြုဘဲနဲ့တမာကျန်းစာကိုမဆက်သွယ်ပါနဲ့တဲ့။အရင်ဦးဆုံးကျမတို့လေနော်ကျန်းစာဖတ်တော့မယ်စားသုံးတော့မယ်ဆိုလို့ရှိရင်လေဒီရထဲဒီကျန်းစာဟာကိုတော့ကိုယ်တိုင်ဖြစ်တဲ့အတွက်ကြောင့်မလို့ကိုတော့ဘာကျွေးမွေးမလဲ။ကိုတော့ကျမတို့ကိုဘာအသွန်သင်မလဲ။ဘာတိဆောက်ပေးမလဲဆိုတဲ့နှလုံးသားနဲ့ကျမတို့ကနော်ကိုရောကိုဆက်သွဲပြီးတော့ကျန်းစာကိုဖတ်ဖို့လိုတယ်ဆိုတဲ့အရာလေးကိုလည်းဒီမှာကြွေးမွေးထားတာဖြစ်တယ်။နောက်ထပ်ကောင်းစဉ်လေးကတော့မိုးတောက်ကျယ်ဖြစ်တယ်တဲ့နော်။မိုးတောက်ကျယ်နဲ့ပတ်သက်ပြီးတော့ဒီမှာလည်းကျွန်မရရှိတယ်ပေါ့နော်။ဒီဗျာဒိတ်ကျမ်း20နဲ့အငယ်16မှာဆိုရင်တဲ့တားတော်ကမိုးတောက်ကျယ်ဖြစ်ကြောင်းတွေ့ရှိရတယ်တဲ့။မလခိ4နှစ်မှာကျတော့သားတော်ကိုနေမင်းအဖြစ်ပဲသူကဖွင့်ပြထားတယ်။ဒါမဲ့ဒီဗျာဒိတ်မှာကျတော့မိုးတောက်ကျဲအဖြစ်ဖွင့်ပြတယ်။ဘာကိုဆိုလိုချင်တာလဲဆိုလို့ရှင်ဒီဖယားကဒီသားတော်ကသားတော်ဖယားကပေါ့နော်နေမင်းဖြစ်ချင်းဆိုတာကဒီမြေကြီးပေါ်မှာရှိတဲ့လူအားလုံးနဲ့သက်ဆိုင်တာဖြစ်တယ်။နေမင်းကနေထွက်လာပြီဆိုလို့ရှင်အဲ့ဒီနေရောင်ကိုရှိတဲ့လူအားလုံးဟာတွေ့ကြုံခံစားရတယ်အခွင့်ရှိတယ်ပေါ့နော်ဒါပေမဲ့လေမိုးတောက်ကျဲဆိုတာကကြတော့လူတိုင်းနဲ့မဆက်နွယ်ဘူးဖြစ်တယ်။နောက်ဘလို့လူမျိုးနဲ့ပဲသက်ဆိုင်တယ်လေဆိုလို့ရှင်မိုးတောက်ကျဲအပေးချိန်မှာထွက်လေဆိုလို့ရှင်မိုးမလင်းခင်မှာလေနော်မိုးမလင်းခင်မှာလူတွေအရင်အိတ်မောကြတဲ့အချိန်မှာလေမိုးတောက်ကျဲကပေါ်ထွက်တာဖြစ်တယ်ပေါ့နော်နေမထွက်ခင်အချိန်မှာလေနော်အစောကြီးမနဲ့အစောကြီးညတကောင်ရံကိုလည်းကြော်လွန်သွားပြီအဲ့ဒီအချိန်မှာမိုးတောက်ကျဲကဖက်ပေါ်တာဖြစ်တယ် sorry အဲ့ဒီအချိန်မှာမိုးတောက်ကျယ်ကထွက်ပေါ်တာဖြစ်တယ်။ဘလို့လူမျိုးတွေပဲတွေ့ရလဲဆိုမိုးတောက်ကျယ်ကိုတွေ့ပူးချင်လိုက်တာဆိုပြီးတော့เนาะညကိုမအိပ်မနေဘဲနဲ့တတိနဲ့မိုးတောက်ကျယ်ထွက်ပေါ်လာမယ့်အချိန်ခဏလေးပဲထွက်တာဖြစ်တဲ့အတွက်ကြောင့်အဲ့ဒီအချိန်ကိုလေတတိနဲ့စောင့်မျှော်ပြီးတော့မှကြည့်တဲ့လူတွေကပဲမိုးတောက်ကျယ်ကိုမြင်တွေ့ရတာဖြစ်တယ်တဲ့နော်။နေမင်းဆိုတာကကြတော့ပြောချင်တာကဖယားရဲ့ခြိဆောင်ခြင်းလဲဟုတ်တယ်လေနော်။ဖယားရဲ့ခြိဆောင်ခြင်းဟာနော်ယုံကြည်သူအားလုံးကိုခြိဆောင်မှာတော့ဟုတ်တယ်။ဒါပေမဲ့မိုးတောက်ကျယ်ဖြစ်ကြတော့ဘလို့ခြိဆောင်မှာလဲဆိုခုနဖယားကိုအဖြစ်ခံပြီးတော့ဖယားကိုအစီဖြစ်ပြီးတော့မှနော်တတိဝရိယနဲ့ဘုရားကိုစောင့်မျှော်နေတဲ့ဒီအူသီးရင့်မဲ့သွားတဲ့သူတွေကိုလေနော်ချီဆောင်သွားမှာဖြစ်တယ်လေနော်အဲ့ဒီအရာကမိုးတောက်ကျပေါ်ထွန်းခြင်းနဲ့လည်းဆက်ဆိုင်တာဖြစ်တယ်ပေါ့နော်ဒီအရာလေးကိုကျမကပြန်ပြီးမွေးလို့ရတာဖြစ်တယ်ဒါကြောင့်ကျမတို့ကနေမင်းရဲ့အလင်းကိုတော့လူတိုင်းလူတိုင်းတွေ့ကြုံခံစားနိုင်ပေမဲ့မိုးတောက်ကျရဲ့ပေါ်ထွန်းခြင်းကိုတော့လူတိုင်းကမမြင်တွေ့နိုင်ဘူးเนาะကျမတို့ဒီမြင်ချင်တဲ့တွေ့ချင်တဲ့ဆန္ဒနဲ့အဖို့ခပေးပြီးတော့မှစောင့်မျှော်ကြည့်ရှုတဲ့လူကပဲကျမတို့ဒီမိုးတောက်ကျဲကိုမြင်တွေ့ရမှာဖြစ်တယ်။ဒါကြောင့်ကိုရောကိုကျမတို့ကယခုချိန်မှာမိုးတောက်ကျဲအဖြစ်တွေ့မြင်ဖို့အတွက်စောင့်ဆိုင်တဲ့သူများဖြစ်ဖို့လိုအပ်ပါတယ်တဲ့နော်။နောက်ထပ်ကောင်းစဉ်လေးတစ်ခုကကြတော့မိခွဲ့တဲ့နော်။ခရစ်တော်ဟာတဲ့ဘုရားသခင်ကိုထဲ့ဝင်ထားတဲ့မိခွဲ့လည်းဖြစ်တယ်တဲ့နော်။မိခွဲ့ရဲ့အနှစ်သာရကကြောင့်အလင်းကိုဖျားထွက်စေတာဖြစ်တယ်။ဒါကြောင့်မလို့
ဖျားသခင်ဟာခရစ်တော်ရဲ့အနှစ်သာရဖြစ်ပြီးခရစ်တော်ဟာဖျားသခင်ကိုထင်ရှားစေတဲ့အလင်းပေါ့နော်ဖျားသခင်ကိုဖျားထွက်စေတဲ့သူဖြစ်တယ်ဆိုတာကိုလည်းကြွေးမွေးထားတာဖြစ်တယ်နောက်ထပ်ခေါင်းစဉ်လေးက Y ကကျတော့ခင်ပွန်းပေါ့နော်ခင်ပွန်းလည်းဖြစ်တယ်သားတော်ဟာခင်ပွန်းဘသူရဲ့ခင်ပွန်းလဲဆိုလို့ရှိရင်ယေရုရှလင်မြို့သစ်တည်းတဲ့ခရစ်တော်ရဲ့ဇနီးဖြစ်တဲ့ကဲတို့ကျမတို့အသင်းတော်လို့ခေါ်တဲ့နော်ကျမတို့တတို့သမီးဇနီးတွေအတွက်ဇနီးအတွက်ခရစ်တော်ဟာခင်ပွန်းတယ်ဖြစ်တယ်ဆိုတာကိုလည်းကြွေးမွေးထားတာဖြစ်တယ်နောက်ဆုံးကောင်းစဉ်လေးဇက်ကကြတော့အခြားသောကောင်းကင်တမန်တော်တဲ့နော်ဒီအခြားသောကောင်းကင်တမန်အနေနဲ့လေနော်ဗျာဒိတ်ကျမ်းထဲမှာဆိုလို့ရှိရင်အဲဒီသားတော်ကိုတို့အခြားသောကောင်းကင်တမန်အနေနဲ့ဖွင့်ပြထားတာကိုတွေ့ရတယ်ဓမ္မဟောင်းကျမ်းမှာဆိုလို့ရှိရင်လည်းလေနော်ကောင်းကင်တမန်လာပြီးပေါ်ထွန်းတယ်လို့ကျမတို့ပြောကျမတို့ကအရင်ကကောင်းကင်တမန်လို့ပဲထင်တာတကယ်တော့မဟုတ်ဘူးခရစ်တော်ကိုယ်တိုင်ဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ခရစ်တော်ဟာသခင်ဖခင်ရဲ့ကောင်းကင်တမန်ဖြစ်လေထင်ရှားပေါ်ထွန်းတယ်ဖခင်ရဲ့စီမံကိန်းပြည့်စုံဖို့အတွက်တဲ့နော်ဒီကောင်းကင်တမန်အနေနဲ့လေလူတွေကိုလာပြီးတော့ဂရုစိုက်ဖို့ကြွလာတာဖြစ်တယ်ဆိုတဲ့အရာလေးကိုလည်းကျမတို့မေးလျော်စာသုံးရတာဖြစ်တယ်နော်ဒီအချက်26ချက်ဟာဆိုလို့ရှိရင်သားတော်ကိုဖွင့်ပြထားတဲ့ဖွင့်ပြချက်တွေဖြစ်တယ်เนาะဒီဖွင့်ပြထားတဲ့ယူပါယုံကိုလည်းကျမတို့အခုမွေးလျော်စားသုံးရတဲ့အတွက်ဖျားသခင်ကိုကျေးဇူးတင်နေအချုပ်အားဖြင့်ပြောရမယ်ဆိုလို့ရှိရင်เนาะเนาะခမဲတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဆိုတဲ့3ပါးတပါးဖျား3ပါးတလုံးတဝတဲ့အဲဖြစ်တော်ဖျားဟာเนาะတအူးနဲ့တအူးအပြန်အလှန်တည်နေတော်ဖျားဖြစ်တယ်เนาะ3ပါးတလုံးတဝတဲ့ဆင့်ဆက်ထုံးဖွဲ့နေတော်ဖျားတဲ့ဆိုတာကိုဒီနေ့မှာကျမတို့ကမွေလော်စားသုံးရတာဖြစ်တယ်အဲ့ဒီ3ပါးတပါးဖရားကယခုဘုသူ့ထဲမှာရှိနေလေဆိုရင်ကျမတို့အရောက်ချင်းစီတိုင်းရဲ့အတွင်းဝိညာဉ်ထဲမှာကိဝတ်နေတာဖြစ်တယ်ကိဝတ်ပြီးတော့မှနော်သူဟာသူ့ကိုယ်တော်တိုင်သူ့ရဲ့စီမံကိန်းသူ့ရဲ့ထာဝရအကြံစီတော်ကိုပြည့်စုံလာဖို့ကျမတို့အထဲမှာပြည့်စုံလာဖို့အတွက်သူကိုယ်တော်တိုင်အလုပ်လုပ်ပေးနေတာဖြစ်တယ်ဘလောက်တောင်မှနော်အဖိုးထိုက်လေသုံးပါတပါဖယားကြီးကိုကျမတို့ကလေတည်ဆောင်ထားရတာအဲ့ဒီအရာကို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 ကျမတို့ကသိဖို့ဖြစ်တယ်နော်ကျမတို့ကိုယ့်ရဲ့ဖြစ်ချင်းကိုကိုနားလည်ဖို့ဖြစ်တယ်ကျမတို့ရဲ့စိတ်သက်တွေနဲ့ကျမတို့ရဲ့ဘာမဟုတ်တဲ့စိတ်သက်တွေနဲ့ကျမတို့မလဲလည်မိဖို့အရေးကြီးကြီးတာဖြစ်တယ်ဒါကြောင့်မလို့ဒီနေ့မှကျမအများကြီးမွေးလို့စားသုံးရတယ်သုံးပါတပါဖယားကိုကျမတို့ဒီအချိန်တိုင်းမှာခွင့်ပြုသဘောတူဖို့ဖြစ်တယ်ကျမတို့ရဲ့စိတ်သက်ကိုညင်းပြီးတော့မှကိုရောလုတ်ပေးနေတဲ့အရာကိုခွင့်ပြုသဘောတူဝန်ခံခြင်းအပြင်ကိုရဲ့စီမံကိန်းဟာကျမတို့ထဲကနေပြီးမြောက်ပြည့်စုံလာဖို့ဖြစ်တယ်ဆိုတဲ့အရာလေးကိုဒီနေ့မှဒီဗျာဒိတ်ကျမ်းဝင်ငါချက်လေးပေါ့နော်အတွဲတရဲ့ဝင်ငါချက်လေးကိုစာသုံးခြင်းအပြင်ရရှိတဲ့ဝေစုလေးကိုပြန်လည်စီစဉ်ပါရစေ။ဩသခင်ယေရှုကိုရောကိုယေရှုတင်ပါ၏အာမင်။